အားလုံးပဲမင်္ဂလာပါအားလုံးဥနိုင်စာတလိုင်းအင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဥနိုင်ပါဠိနဲ့စာမယ်ထင်တယ်ထီမီဂွီဘိုင်ဟိန်းသေးရဲ့ငါးငပိချက်လေးနဲ့စာမှာဖြစ်ပါတယ်အဲသူငါးငပိချက်ရဲ့ထူးခြားချက်ကတော့နံပါတ်၁ချက်ကနော်အဲဒီဥနိုင်တို့တန်ဘူးလေးနဲ့ဒေသပြုလုပ်ထားတဲ့အတွက်ကြောင့်မို့အော်ကိုစားကျင်တဲ့နေရာကိုတည်သွားလို့ရတယ်စားကျင်တဲ့ခါမှာခါရဖောက်ပြီးစားလိုက်အောင်ပဲเนาะနိုင်ငံသားတွေထိအကုန်လုံးเนาะတည်ယူပို့တည်ယူတဲ့ခါမှာအလုံးလုံးထုံထုံနဲ့เนาะအနံ့အသက်မထွက်ပဲနဲ့တည်ယူနိုင်တယ်ပြီးလို့ရှိရင်ဖွင့်ပြီးတော့စားတဲ့ခါမှာလည်းသူ့ရဲ့တုံးထားတယ်ခုနကတော့မပိပေါ့เนาะမပိရေချိုးပေါ့အဲ့မပိရအရန်ကောင်းနေနောက်ပြီးတော့မှဆက်ထားတယ်အရသာလေးနဲ့ဒီငချင်းဖက်အသားလေးနဲ့ပေါ့လေသက်ထားရတာလေထိမိနေတာဖြစ်နေကြတာပေါ့ဒါပေမဲ့အဓိကကဘာလဲဆိုတော့သူ့ရဲ့အနက်ပေါ့အနက်အရန်ဆွဲဆောင်မှုရှိပါတယ်အဆက်အနေတော်ပဲအပေါ့ငန်အနေတော်ပဲเนาะခုနကတို့လိုအရန်ကိုငန်တာတွေချူတာတွေစားရတယ်လို့ဆိုရင်နည်းနည်းပါထက်ထင်အထင်ပေါ့ဒါကလည်းမဟုတ်ဘူးပုံမှန်လေးပဲစားရတဲ့လူမျိုးအတွက်ကတော့သူ့ရဲ့ထိမိဂွီပါဟိတဲ့ရဲ့ဒီငါးငပိချက်ကဘာမှထပ်ပြီးတော့ထည့်စရာမလိုဘူးအရောင်လေးလဲလှတယ်အပြစ်အကျဲလဲတော်ပဲအဓိကအုံးနဲ့အနက်ကိုကြိုက်တာဖြစ်ပါတယ်เนาะငပိကြက်ချက်လို့ဆိုတာအနက်အရန်ကိုဆွဲဆောင်မှုကောင်းပါတာအဲ့ငပိကြက်ကစားခြင်းစိတ်ပေါ်မှာဖြစ်ပါတယ်အဲ့အနက်ကြီးတိတ်နေတယ်ဆိုလို့ရှိရင်တော့ငပိကြက်ကလောဘလောဘစားခြင်းမှာမဟုတ်ပါဘူးအဲ့တော့ဒါကတော့ဒီနေ့စားမှာကတိမီကွေပါဟဲ့တဲ့ငါငပိကြက်ဖြစ်ပါတယ်သူကတော့ဘောငါအသားပတ်နေတယ်အများကြီးပါတယ်အရန်စားလို့ကောင်းတယ်အဲငပိအုံးနဲ့တော့ဒီဓမင်းနဲ့ပဲစားစားတော့တိုးစရာတွေကြီးနဲ့ပဲစားစားတည်အသီးနဲ့ဥထင်ဆိုရင်ရာသီပေါ်အသီးတွေနဲ့ပဲစားစားအရန်လိုက်ပတ်မှုရှိပါတယ်။နောက်သူ့ကိုရရှိနိုင်တဲ့နေရာတွေကသူ့ရဲ့ page မှာလည်းရရှိမှာယူနိုင်တယ်လို့เนาะအာလူကျော်တွေပါတယ်အခုသူ့မှာအာလူကျော်တွေလည်းအရသာ3မျိုးလောက်ရှိတယ်မှာ cheese အာချင်ကန်ဆက်အာလူကျော်တို့လောကရှာကျွန်းထိုးရမယ်အာလူကျော်မျိုးတွေအဲ့မျိုးတွေရှိတဲ့ခါကျတော့ ABC ဥနိုင်တို့ဒီ ABC store တွေမှာရှိရရှိနိုင်တယ်เนาะ ABC เนาะ ABC ဥနိုင်တို့ဒီဟိုလမ်းတွေမှာဆိုအများဆုံးတွေ့နေရတယ်လေเนาะ ABC တို့ဘာညာ quick ကွာအဲ့လိုမျိုးပေါ့24 hour မတ်လေးပေါ့အသေးလေးတွေပေါ့အဲ့ဒီမှာဆိုလို့ရှိရင်ဝယ်ယူရရှိနေပါတယ်အဘေးဟိုင်းဒီဝင်းအမြဲတမ်းအားပေးရခြင်းကျေးဇူးများကြီးတင်ပါတယ်အိန္ဒာနီလာရေမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေညီမလေးရောအမလားမသိတော့မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အဲ့တော့ဒါကတော့တီမီဂွီပါဟဲ့တဲ့ရဲ့နော်ငါးကုပ်ကြီးလေးဖြစ်ပါတယ်ထည့်လိုက်အောင်မယ်အဲ့တော့အဘာနဲ့စားကြလို့များတော့ကတော့လောဝရှင်ငပိသားလေးကနက်နေရနက်ပြီးမှွေးနေတော့အဲ့တော့ तू ကအရသာလေးကသိပြီးတော့မလေးထားတဲ့အတွက်ကြောင့်မဟုတ်ဘူးလို့မျိုးရွှေရွှေလေးစမ်းပြီးစားကျင်တဲ့လူတွေတို့ကတော့လုံးဝကွက်တီပဲเนาะဘာလေးနဲ့စားရအောင်လဲတော့ကြောက်လေးတော့ဟပ်ပွိုင်ကြော်ထားတယ်ဒီထဲမှာလည်းငချင်းဘတ်တွေကလုံးဝပြည့်ပြည့်နှစ်နှစ်ပါတယ်เนาะဘူးစချချင်းဆိုတော့တမ်းမြတ်တီးရဟိုအဖြစ်မဲ့အဲ့တော့ပိုစီလန်လေးနဲ့ပဲစားရင်ကောင်းမလားအရွက်ကလေးကမွမွေးလေးပို့ပြီးအကြပါအောင်တင်းတင်းခိုင်မင်္ဂလာပါမက်ခင်ဦးလာကိုခင်ဦးလာမင်္ဂလာပါဖြိုးစာစာမိုးငပိချက်ကဘယ်ဆိုင်လွေဝယ်ရဝယ်လို့ငပိချက်က ABC story လေးညီမလေး ABC ဆိုင်လေးတွေလမ်းလမ်းမှာအခုတော်တော်များရှိတယ်လေဘယ်နေရမစို့ ABC เนาะအဲ့ဒီမှာရပါတယ်နောက်သူ့ရဲ့ page မှာလည်းရတယ်မတိရာရေးမင်္ဂလာပါစိတ်တိုင်းရတဲ့အစလည်းအနေတော်ပဲเนาะအားလုံးလူတိုင်းအစဉ်ပြေပြေစားနိုင်အောင်အရသာလေးကပြုလုပ်တာဖြစ်နေတာပေါ့ okay မှာစုပ်ပြေးတယ်ခရင်ကတော့ဒီသဘောကျစ်စီပိုင်းလေးသဘော
အရင်ကောင်းတော့မြမူရေးသားပါအောင်ကျောင်းလေးကိုညီမလေးသားပါအောင်ခင်ရနာထွေရှူရှူပါမယ်သားပါအောင်ကျောက်တော်ပဲဖြစ်ကျောက်ဟပ်ပိုင်းနဲ့ဖြစ်တော့ငါပြစ်ကြလေလိုက်တယ box like come เนี่ย โอเค ครับผม นีลาอู้ มิงลาวา某爷我那里背什么全部养了啦我那里啥那里背啥走呢我那里没地背水比较长的比较养了这边别吸太别吸哎呀真的全部几位我也长得成的来里来个玩给几位那当里两边这边阿吉那么多全部试试这边那个马戏的路里哦三道三里哦都没了全部ဘယ်တပ်မနဲ့စိုးမှာမှာဖြစ်ဖြစ်ဝယ်ယူလို့ရတယ်အချို့မဟုတ်နော်မသိသေးဘူးပြပြလာပါသူနဲ့နှုတ်မင်္ဂလာပါဝိမာရီမင်္ဂလာပါဒါဒါသွားပါဦးရေနာတွေ့ရအထီးမိကူတွေမှန်တယ်မိစဉ်တိုးတိုးမရှိတာမရှိပါဘူးသုံးသီးတွေရန်စားနေခေါင်းထဲနဲ့မူးကျင်တယ်ချစ်မောင်โอเคต่อไปอ๋อแนนเชอรี่ญาติมาเลยต่อไปอ๋อยังก้าวเนี่ยเนาะที่มีกุบาเฮ้งเตะงางะบิเจอะอย่างนี้อ่ะเลยซ้วยสาวหมูสิเลยเนาะอนันต์เนี่ยก็บอกเสียไม่รู้ตุงกะบิก็ไม่ซ้าได้กูผ่าเลยတော့อนันต์ไข่วายอนันต์มาจุ๋ยซิအနမကျွေးစင်းသွားပါလေအ
ုံမာခိုင်းနဲ့လွှဲလိုက်ပါပြီဦးနိုင်နဲ့ဟုတ်ကဲ့အမောက်မာခိုင်းရဲ့ကျေးဇူးပြုတင်ပါတယ်နောက်ပြီးတော့မနေ့ကမှာထားတဲ့ပစ္စည်းတွေကလေပို့လိုက်ပြီဒါပေမဲ့လေဟိုမကောင်းလဲအချုံမုတ်နဲ့ကျုပ်စုဆိုတော့လေဘူးလေးကနည်းနည်းချောင်းတော့တင်းအောင်တော့သေချာလုပ်ပေးလိုက်တယ်နော်live time မှာအားပေးတဲ့မောက်မခိုင်ဘောစီကိုအကျဉ်းဆုံးများကြည့်ပါရစေ။ဆက်လက်ပြီးတော့အားကြီးအားပေးနိုင်ပါစေ။မုတ်ဆွားခါမှာဈေးကြီးလာဆိုဈေးကနေတော့ပဲညီလေးဈေးတော့သေးချာတော့မသိဘူး။ဘေးစီမှာဆက်မေးပြီနော对呀少有多少有几年多少婆婆呢嗯我老子少有了跟人家来几年了呢跟人家不管你的怎么不管呢陈叔嗨你妈嘞某位不要了不要了就拿来就某个不要了就某个你妈嘞这头一路来呀你妈嘞我的陪你阿呗干嘛陪一个呗妈妈ကျက်တော့ဝယ်အာယူဝယ်ယူအားပေးလို့ရတယ်တထုပ်ဆိုလို့ရှိရင်ဥမင်တို့ရန်ကုန်တင်းဆိုလို့ရှိရင်တော့အိမ်ရောက်မှငွေချင်းနော်ရန်ကုန်ကလည်းလို့ကျန်တဲ့လူတွေကျန်တဲ့နေရာတွေတန်တဲ့ဒေသတွေဆိုလို့ရှိရင်တော့တရက်ချိုပြီးတော့ငွေလွှဲပေးရတယ်အကေပေးတို့ wave တို့ banking တို့အကုန်ရတယ်အဲ percentage တွေမဖြတ်တော့ဘူးနော်ဝိုင်းလေးကဘောမစီပဲအားမေးနိုင်လို့ဥနယ်စားနေတာအမြဲအားပေးနေတယ်နော်ဩဘလိုပဲအားပေးပေးအားပေးတာပဲနောက်လည်းဘောတွေစီလာပါသေးလို့စွတောင်းမြေတာပို့တာပါတဲ့ခံကြမှာလေနော်အကြံကြီးစီမှာလူကအများနဲ့မစီပဲမနေသေးစီမှာပါနော်ဘိုးကလည်းအများနဲ့မရောနေဘူးလူတယောက်မှာစိတ်ကောင်းလေးတာမွေးနော်လူတယောက်ကလူဖြစ်လာရင်ဒကြွယ်ကင်းသုံးညစိုက်တယ်နော်ဒကြွယ်ကင်းဆိုတာလူတစ်ထည့်ဖြစ်ဖို့ကင်းသုံးညစိုက်တယ်အဲ့ဒီအချိန်မှာကိုကအမိရအိုက်ကန်စာအိုက်ကန်တရားကိုအမိဖမ်းပြီးတော့အသုံးချတတ်ဖို့လူတယ်လူတိုင်းလူတိုင်းမှာသူ့ရဲ့ဘဝအတိတ်ကုသိုလ်ကံကြောင့်เนาะတကြွယ်ကင်းက၃ညစိုက်ပါတယ်เนาะအဲ၃ညစိုက်တဲ့အချိန်မှာကိုကအဲ့ဒါလေးကိုထိထိမိမိရဲ့ရနော်စိတ်ကောင်းစေတနာကောင်းလေးထားပြီးတော့အဲ့ဒါလေးကိုအသုံးပြုမယ်ဆိုလို့ရှိရင်ဘိုးဘွားမှာကြီးပွားတိုးတက်လာမယ်အဓိကတော့ဘာလဲဆိုတော့ကိုကယာဝင်ဦးနဲ့ပြည့်မဲ့သူလားတီတောင်းနဲ့ပြည့်မဲ့သူလားเนาะပုံစိုက်လောက်နဲ့ပြည့်မဲ့သူလားเนาะအဲ့အတိတ်ဘဝကိုပြုခဲ့တဲ့ကုသိုလ်နဲ့လည်းအများကြီးဆိုင်တယ်အဲ့လောက်ကတော့ရမှာကျိန်းသေးပါတယ်เนาะစေကောင်းတော့ကောင်းလေးမွေးမယ်ဆိုလို့ရှင်အရာရာเนาะဘယ်လိုကောင်းမလဲအစဉ်ပြေနေတယ်ပေါ့အဓိကတော့တက်ရှိထင်ရှားဖြစ်တဲ့မိဘနှစ်ပါးမိဘနှစ်ပါးမရှိဘူးမပြောနဲ့မိဘနှစ်ပါးမရှိတော့ကိုယ့်ရဲ့ကျေးဇူးရှင်တွေရှိမယ်เนาะကိုယ့်ရဲ့အားထားရအားကိုးရတွေရှိမယ်အဲ့လူတွေပေါ်မှာကိုကလုံကျွေးပြုစုပေါ့เนาะအဲ့လိုမျိုးဆိုလို့ရှင်တော့အဓိကတော့မိဘကိုမင်းနဲ့ကောင်းတယ်မှာရှိပြီးတော့ထားတဲ့တားသမီးတွေဘယ်တော့အခါမှဒုက္ခမရပါဘူးအရင်ပေးကြည့်လို့ဟုတ်လားမချမ်းသာပဲမယ်လေဒုက္ခလည်းမရဘူးเนาะလုံးသိမြကံများအကုန်စင်ပြီးတယ်လုပ်ငန်းတွေမှာဆိုလည်းလူရှိသူခင်ပေါ်တယ်ဒီမှာတော့မမေ့ဘူးငငယ်ရအခုဦးနိုင်ကြောင့်မမေ့ရတခါမှမေ့ရတယ်မကြခင်ဘူးเนาะကိုကြောင့်မေ့ရကြတယ်လို့တခါမလို့ကိုကြောင့်မေ့ရကြတယ်မကြကိုကြောင့်မိသားစုပျော်ရွှင်ရတယ်လို့ကိုယ်လည်းလုပ်ခဲ့တယ်စက်ညက်စီမျက်ခွက်ပြောင်းလို့လေအဲ့တော့ကိုကနေတဲ့အချက်ကလည်းဝါသနာပါတော့မမေ့ဟင်းချက်ပြီဆိုလို့ရှိရင်ကိုကလည်းမိဘကြောင့်လည်းရောက်ပြီမမေ့ကဆွဲကျွန်းတော့ချပြီဆိုတော့ကိုကခြင်ပြီးပြီကိုတက်နိုင်တယ်မြတ်ကိုအသက်ရွယ်လေးနဲ့လှုပ်တက်စမြားလေးအကုန်လှုပ်တယ်မိဘတော်တွေမှာဝင်တာဘောင်မတော်တော်ရှိတယ်မှာဦးနဲ့တရားပဲမင်းဆာလည်းစားနေတာဘူးနော်မင်းဆာလည်းစားနေတာဖြစ်တယ်ဒီကြောင့်ဘယ်လိုရောင်းလဲဆိုဘယ်ရမင်းရလဲအချမုတ်လားအချမုတ်က 1kg 2000လေးတောင်စိုးဝေထော်ဦးနိုင်စားပြနေတာကိုအမြဲတရေကြနေတဲ့သူပါကျေးဇူးပဲတင်ပါတယ်ညီလေးတရေမကြနဲ့ဝယ်စား ABC စိုးမှာရှိတယ်နော်အဲ့ဒါလေးပဲတော့ဘာမှကိုကြောင့်မြေကြပြီဘယ်တော့ဒီမိပါ့ဦးထိတ်မှာထားပြီးတော့အမြဲသတိရတဲ့လူမျိုးလဲဆိုရင်ဘုမမေတော့ငငယ်ကဦးနော်ရန်ကင်းမှာကြောင်းတက်တယ်။နန်းစင်စေးပြည်မှာကြောင်းတက်တယ်။ကြောင်းတက်ပြီဆိုတော့ရှင်အဲ့မှာမမေအိမ်ကနေပြီးတော့မုတ်တွေပါတွေကိုဟိုခေတ်တုန်းကတံပူးလေးရှိတယ်ဦးနော်တို့ကတံပူး lunch box တံပူးတံပူးရဲ့မမတခါ
စီဆုံးမှာဆိုတော့ဟိုကဆိုလို့ရှိရင်တ िश ူးမရှိဘူးဒရင်းစာလေးတွေခံပြီးထည့်ပေးလိုက်တယ်အမအဲ့ဒရင်းစာလွတ်ပစ်ခဲ့ရမှာပဲမလွတ်ပစ်ဘူးဘာလို့ဆိုတော့ကိုမိဘရဲ့လက်နဲ့ထိထားပြီးတော့သူ့ရဲ့မေတ္တာစေတနာနဲ့စားကျင်တဲ့စေတနာတွေအပြည့်အဝပါတယ်ဆက်ကူလေးမို့အိတ်တိပြန်သေးလာတယ်အိတ်ကမှလွတ်ပြင်းလွတ်ပြင်းတယ်မလွတ်ပြင်းတခါကျရင်အမတရားသိမ်းတာလည်းရှိတယ်နော်အဲ့တော့အဲ့လိုမျိုးတွေရှိသလိုတခါကျတော့ခုနကမဟေတီနဲ့ရီးစားပွားမှာဆိုလို့ရှိရင်ခုနကတော့စားတော့ဆန်ပြီးသွားစားတယ်အိမ်မှာမမင်းနဲ့မမင်းတို့ဖေဖေတို့စားဖို့တဲ့အရာကိုစားနေတယ်ဆိုပြဿနာမရှိတကယ်လို့ကိုကမဟုတ်ဘူးအဲ့တော့ဦးနိုင်တို့ခင်မှာဘာခက်စားလဲဆိုတော့ဝါနန်လည်း dream ခက်စားတယ်နော် dream ကိုရောက်ခွေးတဲ့လူရှိမယ်အဲ့ဒီမှာဆိုလို့ရှိရင်မီနူးအစမ်းလေးရှိတယ်သမီးစားပေါ်မှာမီနူးအစမ်းလေးတွေမှာတယ်အဲ့ကြဲစားတယ်စားတဲ့ခါမှာအရသာအရန်ရှိသွားပြီဆိုလို့ရှိရင်အမ်တန်းပြောအမေပေကိုသတိရတယ်အဲ့ဒါဝေးတယ်အမေလည်းဝေးတယ်အမျိုးသမီးတော့မေးခါတယ်ကိုအဲကိုရဲ့ရီးစားနေရှိတဲ့အချိန်မှာအမေပေကိုခေါင်းထဲမှာနေနေရှိနေတော့မဲ့လားခဏလေးတော့မှသူ့ရီးစားပေါ်မှာပေါ့နော်အဲ့လိုမျိုးပေါ့ဒါသမီးစားပေါ်မှာနည်းနည်းလေးအဲစိတ်ထဲမှာပေါ့ခလုတ်ခလုတ်လေးဖြစ်တာပေါ့ဘာလို့ဆိုတော့အမေပေဝဲခေါင်းထဲမှာမြင်ထားနေရဆိုလို့ရှင်လေကိုဘက်ကအိုမတေးတွေဖြောနေလို့ဖြစ်ပါသလားအဲ့တော့အဲ့လိုမျိုးလေးလုပ်ပြီးတော့အနေနဲ့တော့ပတ်ဆက်ထုတ်လေးရှိတယ်ဒါမမေငငယ်လေးရဟူးနှလားမြည်စားပေါ့ချိုးမညီမလေးRosa Mo Isol ဟာဝနာဆိုရင်ခုနိုင်ဒီမှာတင်ပေးထားတဲ့အတိုင်း live မှာတင်ပေးထားတဲ့အတိုင်း Team Me Gui by Hendy ရဲ့ငန်းကပိချက်တွေနဲ့စားနေရဖြစ်ပါတယ်သူငန်းကပိချက်ကကျဲသလောက်ထက်နော်အေးဆေးပဲသူတို့မှလည်းမပူနဲ့နော်မတရားပဲအားလုံမဆွေဘူနာဆိုရယ်ငါပါမဆွေအချိုမက1 kg 2000 1 kg 62 300တောင်း2400ကျပါဂျမန်အချိုမဆစ်စစ်အာဂျင်နမတို့အချိုမဆစ်စစ်ဘူနာနိုပေ့ချ်မှာမြန်မာတပီလုံးအားပေးကြတာဟိုတနေ့အတွင်းမှာအချိုမအထုတ်2000ဖတ်သွားရယ်ဆိုနေအတွက်ကြည့်လိုက်တော့မှဦးနိုင်ရဲ့ပေ့ချ်ကနာမည်ကြီးတဲ့ပေ့ချ်ပေါ့ကိုအစားပန်းလူတွေနဲ့စားရင်ကြတော့ကိုတက်တဲ့ညဆက်တဲ့ထဲမှာဆက်တဲ့ညကိုတုံးညကြတော့ဒီရောင်းရောင်းနဲ့စံမီးစေးတဲ့ဖြစ်သွားမိုးရင်းနဲ့မိုးမရင်းနဲ့မိုးသက်မြော်ပြန်မဆွေခိုင်းမင်္ဂလာပါကိုရန်ကြော်ထွန်းဟုတ်ကဲ့ဒိုင်မွန်ရိုးစ်ထမလေးတို့ပြပြပါလားသင်ခိုင်ဟုတ်ကဲ့စားပါဦးအဖေအမေကိုတတိယလို့ဝမ်းသာပါတယ်အဲ့တော့စနေရတတိယညာတိုင်းလဲဖေဖေဆုံးသွားတယ်ဆိုရင်မမေ့ကြံသေးတယ်ညီမလေးနဲ့နေတယ်မမေ့ညာတိုင်းကိုဗီဒီယိုကောခေါ်တယ်နံပါတ်တစ်ချက်ဒီနေ့ဝင်သွားပြီလားအင်တာတက်ရလားတွေးနော်ဆက်ပြီလားပြီးလို့ရှိရင်ဘာကြီးစားတယ်လဲဒါညားကြတယ်မမေ့တို့ဒါမြဲတယ် check up အနေနဲ့လုပ်တယ်ဗီဒီယိုကောနဲ့လေဒါဒါမြဲညီမလေးကိုသုံးဖို့စဉ်းစားတော့သူများဒါမျိုးလေး1 kg 62 300တာတော့အဲ့တော့2400ကျက်ဖြစ်ပါတယ်10တော့ပဲယူအထုံး20 100ပဲယူနဲ့ဒီဈေးပဲလက်လီလက်ဒီဈေးပဲလက်ကားလက်ဒီဈေးပဲရန်ဈေးလက်ပြင်းတယ်တဲယူပို့ဆောင်ဈေးလည်းအရန်ပြင်းတယ်အဲ့ဒါကြောင့်စရောင်းတော့ page မှာ1800နဲ့ရောင်းခဲ့တယ်2000ပြီးတော့2000 2400ဖြစ်သွားတယ်အမလေးနော်ရောင်းဝလွယ်တော့ငွေတရက်ကျူလွယ်ရမှာဖြစ်ပါတယ်အဲကိုတန်းဆိုတာဦးနိုင်စီကအချုံမုတ်ကအရန်ကောင်းတယ်အိမ်မှာသုံးတယ်တော့နေကြ regular ကကတွေကတော့ပြောစရာမလိုဘူးပေါ့เนาะမသိရလို့ကမေးရမလိတာချုံမစစ်လားမစစ်လားဟုတ်တယ်ဒါမေးတင်တယ်ခုနကငရုတ်အလောက်မုတ်လေးနဲ့စားရင်ပိုကောင်းတယ်သူကညီလေးကြော်ကြော်လားကုတ်ကြော်ကြော်လားမသိဘူးသူကကြော်ညူသီးစိမ့်ကိုထဲမှာထည့်ထားတယ်ညူသီးစိမ့်အဆက်လေးအဆက်ကိုသူတို့ကျက်တုပ်ပြီးတော့ထုံးစံနဲ့လှော်ပြီးထည့်မှာပေါ့เนาะအဲ့ဒါထည့်ထားတော့အဆက်လေးကခပ်ပွားပွားလေးပါတယ်အဆက်ကိုမချိုက်တဲ့လူရော
ဆက်ကိုကြိုက်တဲ့သူရောတော့ကတော့ဒါသူကလောကအမီတော်လေးပဲနော်ယူကြီးအမောကိုထပ်ဖြူလိုက်ရင်လောကကွတ်တီမက်ဆီဖြစ်မှာနော်ပြီးရင်မြူရဲသွားစေရှိတော့လမ်းမှာအဲ့ဒီနေဒီရဲ့အဆက်ကစားလို့ရတယ်ဒါပေမဲ့နည်းနည်းသရုပ်တီတွေဘိုက်ရနာမှာဆိုတော့ပြင်ထွက်ကနေရတယ်ဘူးမဘောလည်းညီမတို့ဘီလို့ပေါ်ရညီမတို့စားပါအောင်ဒေါ်ကြီးတို့ဤဟုတ်ကဲ့ကပူပါလေအားပေးပါလေသိမ်းလိုက်ဒီမှာမိဇဘဲပတ်ပြီးပူပါလေနော်ပြရအပေးရနာမင်္ဂလာပါဦးနိုင်စောရစားတာစောတော့ဟုတ်တယ်ဒီမှာလေမစောလို့မရဘူးလေနောက်ကြလေကြီးရနောက်ကြရပြောတယ်နော်စောတယ်စောတယ်你也说差不了的你可以这么玩嗯哎谁在这里嗯你这就叫一直买的买တော်တော်စုရေအချက်တလန်းနေဆိုလို့ရှိရင်အဲ့ဘူးလေးကိုဖောက်လိုက်တာလေသူကောင်းလားမကောင်းလားဆိုတော့တန်းတည်နဲ့နေရောမွေးနေရောဟုတ်တယ်ညီလေးကြောကြောနော်အဲ့လိုလေညင်းကောင်းတာပါဆိုတော့ဒီမကြီးမကောင်းဘူးလေရှင်ဝေးအမြဲတည်းပြောလိုက်မှာနည်းနေလာတာနော်ဟောပါမိဘအောင်ကြည့်တယ်လို့လားမသိဘူးငွေတွေကအခုချိန်ဒီစားကြတာအကုန်ရတယ်နော်နှစ်ခုကကျွေးချီမကြအောင်တခါမှမလုပ်အောင်နှစ်ခုကကျွေးချီမကြအောင်တခါမှမလုပ်အောင်အရန်ချမ်းသာတယ်မိသားစုလည်းမဟုတ်ဘူးဒါပေမဲ့မမေတို့ကသူတို့ခင်မှာသူတို့ကချမ်းသာတယ်ဒါပေမဲ့အရန်ချမ်းသာမိသားစုတော့မဟုတ်ဘူးနော်အဲ့လိုမျိုးလေးဒုက္ခရောက်နေတယ်သွားကြည့်မိဘမသိတဲ့ဘာမသိတဲ့တကယ်ချင်းမသိတဲ့ကျေးဇူးရှင်ကိုမသိတဲ့အဲ့မျိုးတွေကိုကြည့်ရမှာဒုက္ခပင်လေဝင်နေပြီတမတော်ငါပဝင်ကျင်တယ်ပဝင်ကျင်လည်းအကျိုးမပေးငါကိုကြပဝင်ကျင်မှာဘာမှလည်းကိုဒုက္ခတွေမှာရက်ကြည့်နေတာပဝင်ကျင်တယ်ဘာမှလည်းအကျိုးမပေးဘူးဆွေးဝါးထုံးနဲ့မုံမီနဲ့တန်စီရမြုပ်ကပါအေးညီမလေးစီဗီကိုပို့ထားတယ်ညီမလေးအကျိုးမပေးသုံးတော့လောက်လိုချင်တယ်အဲ့ညီမလေးအမည်လိပ်စာဖုန်းနံပါတ်တစ်ခါရေးပေးဆွေးဝါးနော်ညီမလေးဆွေးဝါးကျေးဇူးမဲ့တင်ပါတယ်အဲ့ဒါလေးနော်ဒါလေးဒါမျိုးလေးဟင်းချက်တဲ့ခါမှာအချို့မို့ရတာကိုစိုက်နှစ်သက်တယ်အချို့မို့စားလို့မရတဲ့သူတွေဆိုတော့မစားနဲ့ခန္ဓာကိုယ်နော်ဒီ metabolism တိစောက်တာတကယ်တော့လုံးဝမတူပါဘူးဦးနိုင်တော့အချို့မို့ကိုအဆုတ်လည်းကြီးချက်စားလိုက်လည်းဘာမှဖြစ်ဘူးဦးနိုင်တော့အသားရည်စိုးပြေနော်လော့အသားရည်ကြီးဘာမှအဖက်လည်းမထက်တာဘူးစိုးပြေတဲ့လူအိမ်ရှိမှရှိတဲ့မြောင်းထဲမှာသွားလှိမ့်ဘာမှဖြစ်ဘူးနော်အိမ်ရှိမှရှိတဲ့မြောင်းထဲကိုသွားလှိမ့်ဘာမှဖြစ်ဘူးလက်ကြည့်လက်ကြည့်ဘာမှလည်းမရှိဘူးညီမလေးစိတ်ကိုနည်းနည်းထိရွှေဝါရေးငွေလိုက်ရမယ်ဖုန်းနံပါတ်ကပြည့်ပြောပြမယ်ခဏလေးဒီမှာနည်းနည်းလေးပြည့်ပြီးဖုန်းနံပါတ်ပြောပြမယ်ဆိုဒီမှာတော့ဒါလေးနည်းနည်းလေးပြကြမယ်เนาะအဲ့တော့တသားရပဲဒီအချုံမုတ်ကိုသုံးမယ်ဆိုလို့ရှိရင်အရင်တော့သုံးစားလောက်ထည့်တဲ့ဇွန်းဒီတစုံမဲ့ထည့်ရမယ်တစပဲသုံးဖို့ပုံတော်ပုံပဲဒီအချုံမုတ်เนาะအချုံမုတ်ပါမှာခင်းဖြစ်မဲ့သူတွေတကြားကလည်းထက်ညက်ကလည်းခင်းတိုင်းမှာမလိုက်ဖောက်ဘူးဝက်သားဆိုရင်တကြားနဲ့လိုက်တယ်ငါတို့တကြားနဲ့သွားချက်ကွမ်းเนาะအဲ့တော့အချုံမုတ်ကိုမသုံးချင်လို့အသားမုတ်တွေသုံးမယ်ဆိုလို့ရှိရင်ဂျပန်အသားမုတ်ဇသားမုတ်ရှိတယ်။ဥနိုင်ရှင်မှာထိုင်းဝက်သားမုတ်ဇသားမုတ်ရှိတယ်။နော်အဲ့တော့ကိုယ်ခန္ဓာကိုယ်နဲ့ကိုယ်ပဲ။နော်ဥနိုင်ပြောနေသူပဲ။ဥနိုင်အွားစီအသက်60ကျော်နေပြီ။နော်ဒါပေမဲ့တဏှာမီပဲဘာကြောင့်လဲ။အချုံမုတ်ကိုဘာကြောင့်အချုံမုတ်စားလို့ပြောတော့မဟုတ်ဘူး။သူ့ရဲ့ခန္ဓာကိုယ်metabolism တိစောက်ပုံကအစတွေကကိုယ်ခန္ဓာ resistance အရန်ကောင်းတယ်။ခင်းနေချက်တယ်ဆိုတာဂျပန်မှာချက်တယ်ဆိုသူက limit ကလေးနဲ့ဒီဇုံးမှာ50သားဆိုတာဒါကဘလောက်သူကဥနိုင်ရဲ့ပမာရီမှာအင်နာဖွေးမှာဟင်းချက်နေကြတာဘယ်သူများโซนนี้เนี่ยไตมิ่ฉัดตาเห็นมุล่ะดาลิโอรองาเลียอ1กรัมเทไล่มั้ยดาลิโอบลาวเทไล่มั้ยดาเยลิโอบลาวมิลลิลิตรลิเทไล่มั้ยใช่ล่ะโนไม่ใช่หูだจังว่าดินี่เฮงกาวเนี่ยน้องนี่กาวขึ้นมากาวเลยดินี่ดาเนี่ยน้องนี่กูอ่ะเหมียนยาได้เออไอ้อ่ะดูเนี่ยแหละตีนี่พี่ดาเฮงเสร็จกาวน่ะဆိုလို့ရှိရင်น้องนี่ถ้าไม่ฉัดตาได้ไอ้ยาตาไม่ยาหรอกว่าซะลําบันเตะไปแล้วกูปิดขึ้นตาโหพ่อๆๆอยู่ปิดขึ้นตาขึ้นเลยだจังโหเออดาจังดิอฉมุกดิไหนโนเอ่อ
တဲ့သောသူများစားကျင်သောသူများအချုံမုတ်ရှိမှဟင်းပြသောသူများတို့ကတော့ okay မှာဆိုပြပါရစေဂျပန်နိုင်ငံရဲ့တည်တဲ့နဲ့အာဂျီနိုမိုတိုအချုံမုတ်ဆစ်ဆစ်ဖြစ်ပါတယ်ဂျပန်နိုင်ငံမှာအနှစ်30လောက်နေတဲ့တငယ်ချင်းနဲ့ဦးနိုင်တို့က business partner လုပ်တဲ့ခါမှာသူတို့ကဟိုကနေပို့ပေးတယ်နောက်နေ့တည်းမှာဖြန့်ပြီးပေးတာဖြစ်ပါတယ်ဆစ်ချလက်ချအသုံးပြုနိုင်ပါတယ်တစ်ဖက်က2400ညီမလေး 1kg စမ်းကြော့ခိုင်းညီမလေး1400ဝင်းဝင်းမိုးက3နေပါတယ်ဒါကဦးနိုင်ရဲ့ပေးရှာ regular ကကာရီတော့ဗျာပြောစရာမလိုဘူးမသိသေးတဲ့လူပြောပြရမယ်အသုံးပို့တော့ကိုနော်အချုံမုတ်ရှိမှဟင်းပြတဲ့သူများတော့ကိုအပြင်မှာတွေ့နေတဲ့အချုံမုတ်တွေစဉ်းစားကြည့်အခုဒါအခုမှသာဒါဂျပန်အာဂျင်နိုမိုချောတော့ဦးနိုင်လည်းသုံးတာအရင်တော့ဆိုတွေ့နေတဲ့အချုံမုတ်ဦးနိုင်ငယ်ငယ်တော့မမေဆိုဝယ်လာပို့ဆိုဒီ plus 6လေးနဲ့ထုတ်တာတေးပင်လေးနဲ့ခြီးတာတခါကျသတင်းစာနဲ့ထုတ်တာဦးနိုင်တို့ငယ်ငယ်ခက်ကနော်အခုလိုမျိုးလဲပေါ့ပေါ့တီးတီးဟိုပွင့်လန်းနေတဲ့ခက်လည်းမဟုတ်ဘူးအဲ့ဒါမှအချုံမုတ်ကအဲ့ဒီအချုံမုတ်စားခဲ့တာတော့ဒီအသက်ရမှာဒီရုပ်နဲ့ဒီခန္ဓာကိုယ်နဲ့အခုလိုထိုင်ပြီး live ကျင်းပနိုင်သေးတယ်ဆိုလို့ရှိရင်စဉ်းစားကြည့်လိုက်လေဒီအချုံမုတ်ကတော့ okay မှာဆိုပြပါပြီ okay ဝင်းမောဦးနိုင်မေတီ page မှာမှာပါတယ်ပါပါညီမလေးဦးနိုင်မေတီ page မှာမှာလို့ရတယ်ဒီမှာဒီ live ရဲ့အပေါ်မှာ post လေးလဲသူ့ရဲ့ page link လေးလဲတင်ပေးထားတယ်ဦးနိုင်ရှင်မှာလာမှာလို့လဲရတယ်ဟာလာတစည်းပါလာရှင်တယ်စမ်းကြော့ဟမ်အချုံမုတ်ကဟာလာပါလားငါအချုံမုတ်နဲ့ပတ်သက်ဟာလာမကြည့်ဘူးအချုံမုတ်ကညီမလေးဟာလာမလို့ဦးလေသူကဘာမှကြံတဲ့ဟိုဟာနဲ့ပဲဟိုလောက်တော့လေနော်ဟာလာညီမလေးဆလမလေးကိုရေမပါဘူးခမဲဦးနိုင်ရှင်မှာနော်အချုံမကပြန်လာတဲ့အစ္စလာမ်မိသားစုတွေနော်ပြီးတော့ညီမကြီးမှာရှိတဲ့အစ္စလာမ်မိသားစုတွေရှိပါတယ်ဒါကိုအသုံးပြုတယ်နော်ဒါကိုအသုံးပြုလဲဆိုတော့အဓိကဒီအသားလေးမှမပါတာဟုတ်အသားမပါတယ်ကြာမဟာလာဘာတွေမလို့ဦးလေညီမလေးရဲ့နော်အသေးလေးပြပါအသေးလေးပြရကျေးဇူးများတင်ပါတယ်တင်းထွေးထွေးမောင်လူလေးလေးချောအပြောလေးလေးကောင်းငါလေးရလေးချစ်နင်လေးရလေးချစ်အဲအဲထိုင်နေကြကြော်နော်ထိုင်နေကြကြော်မမင်းနဲ့နော်အဲသတိပေးရနော်ဒါကအာဂျီနိုမိုတိုကနေထုတ်လုပ်တယ်စက်သားမဟုတ်ဟုတ်လားအာဂျီနိုမိုတိုကပဲထုတ်တယ်စက်သားမဟုတ်ငါးမုတ်ကကုန်နေလို့အင်တိုက်အားလဲအားပလက်တာပျောင်ပျောင်ဖြစ်သွားတယ်အဲကော်လဂျင်ကမလေးရှားပို့ပေးလာရှင်တယ်အခုကော်လဂျင်ကလည်းမရှိတော့တထုတ်ပဲရှိတော့ကော်လဂျင်ကပို့မလေးရှားပို့ပါတယ်ညီမတန်းစားဟောပါတင်စစ်တော့နည်းနည်းလေးဈေးများမှာပေါ့နော်ဦးနဲ့မေးပြီးပို့ပေးလို့ရတယ်လိုချင်တဲ့ဆိုရင်ဦးနဲ့ဆက်သွက်ပေးဒါလေးကတော့ဦးနဲ့တို့ဂျပန်နေတည်သွင်းလာတဲ့အာဂျီနိုမိုတိုဒီစိတ်စက်သားမဟုတ်ဖြစ်ပါတယ်လို့စက်သားမဟုတ်ဖြစ်ပါတယ်လို့ငါ1000နဲ့ဒါမှလားဖြစ်တယ်1000နဲ့4000ကျပ်နော်အာဂျီနိုမိုတိုဂျပန်တစိတ်စက်သားမို့14000ကျပ်ဖြစ်ပါတယ်အဲ့တော့သူတို့ကပေးတဲ့ညီမလေးလားညီလေးလားမသိဘူးကောလဂျင်ဂျပန်နိုင်ငံကတည်ဆင်းလာတဲ့အစာအိတ်စိတ်ကောလဂျင်အပေါ်ဦးနိုင်တောက်တာပေါ်လို့ရှိပါပြီကောလဂျင်ဒီလုံးဝအသားဖြူဖို့ပေါ့အတူမဟုတ်ပါဘူးခန္ဓာကိုယ်မှာစံပြားနေချီပြားဒီကောလဂျင်တက်ဒီ80ရာခိုင်နှုန်းပါဝင်ပါတယ်အဲ့ဒီ80ရာခိုင်နှုန်းဒီ25နှစ်ကနေစပြီးတော့1% 1% 1 year တစ်နှစ်ကိုကျပါတယ်အဲ့တော့ကောလဂျင်တက်ကိုဖြည့်စီးတယ်ကျတော့အသက်အရန်60လောက်ဖြစ်လာပြီဆိုဘာဖြစ်လာပြီလဲတွန်လာပြီလိန်လာပြီ6လာပြီကတ်လာပြီเนาะအဲ့တော့ဒူးတွေဆိုလို့ရှိရင်မင်းကြီးဆိုအယိုးပွားလာပြီအဲ့တော့ဒါတွေကာကွယ်ဖို့တက်ဖို့ကျွန်တော်ဦးနိုင်တို့ဒီကောလဂျင်ကိုတောက်သုံးခြင်းဖြစ်ပါနိုင်ငံတကာကမ္ဘာအရေးရမှာကောလဂျင်ကိုလုံးဝတောက်သုံးနေကြပြီဦးနိုင်တို့ရှိရောက်တာမိတ်ဆက်ပေးတာလဲကောလဂျင်ကနောက်ကြတယ်အဲ့တော့ကောလဂျင်တောက်သုံးမယ်ဆိုလို့ရှိရင်တော့ဒါမျိုးဂျပန်နိုင်ငံမှာဘယ်နေရာမှာဆိုဝယ်လို့ရတဲ့ကောလဂျင်เนาะ celebrity စေဂျပန်လူမျိုးတွေလုံးဝတောက်သုံးတဲ့ကောလဂျင်ဒါမျိုးကိုတောက်သုံးမှာနမေဒီအစာအိတ်စိတ်ကောလဂျင်အမှုတ်ဖြစ်ပါတယ်အစာအိတ်စိတ်ကောလဂျင်အမှုတ်ဖြစ်ပါတယ်တော့ဈေးနှုန်းက2လစာကို15000ကျော်ဖြစ်ပါတယ်မနေ့တစုံညတစုံလက်ဖက်စုံလေးနဲ့တောက်မယ်တော့ဒါလေးကိုတော့ဦးနိုင်ကဘာလို့ပြရလဲဆိုလို့ရှိရင်ဟိုကောလဂျင်ရဲ့အကြောင်းလေးသိအောင်အဓိကကောလဂျင်ဒီတစ်ထုပ်ပဲကျွန်တော်တယ်ဦးနိုင်တို့အများကြီးတွန်းလာတဲ့ကောလဂျင်တွေပိုင်းရောင်းနေအရင်တော့ဒီတဲ့ဈေးနှိမ့်လာ6500ကျော်အဲ့ဒါကကုန်နေလို့ဖြစ်ပါတယ်တော့ဒါလေးကိုပြပေးတယ်လိုချင်တော့ရပါတယ်ဖိန်းတက်ကလင်ငယ်တဲ့ဥနိုင်ကလင်ကြီးတဲ့အာဂျီနိုမိုတိုလေးတထုပ်တော့ဟလာအဲ့လိုပြောတာအဲ့လိုလုပ်ပြီးပါတယ်ပေါ့တီတာစွန်းလက်ယိုရီယာကျက်သားမုတ်ပေးပါယိုရီယာကျက်သားမုတ်ယိုရီယာကျက်သားမုတ်ကုန်နေညီမလေးရဲ့အခုတော်တော့ယိုရီယာကျက်သားမုတ်တွေကုန်နေတာယိုရီယာရိုးစီဝတ်သားမုတ်ရိုးစီဝတ်သားမုတ်6500ကျက်နော်ကြော်မယ်လောမယ်ချက်မယ်ပြုတ်မယ်ပေါင်းမယ်နှက်မယ်အသားတွေဒါထားစူဖင်ဖောင်အချုံဘုတ်က2400အမယ်လေးသူအစိုးဒီမှာလဲ page ကိုအမြဲအားပေးတော့ဘဲချင်းဆိုစူဖင်ဖောင်ဆိုတက်လာတယ်အခုမှအချုံဘုတ်ဈေးကိုလာမေးတယ်ဟာလားဇွတ်ဘာအသားဘာအသားလဲအကိုမမိုးမဥကဘာမေးတာလဲမသိဘူးနော်အဲ့တော့ like and share လေးလုပ်ပေးပါဦးခုနကချစ်တဲ့သူတွေပါတယ်ဆိုလို့ရှိရင် public နဲ့ like and share လေးလုပ်ပေးပါ
တောင်းဆိုပါတယ်เนาะဒါမျိုးတွေတောင်းဆိုလို့ဆိုတာလည်းအများနဲ့တော့မတောင်းဆိုပါဘူးเนาะဒီ live ဖြေးလေးလို့တဲ့ခါကြလို့ရှိရင်ကိုဘွေပြိမဲ့လည်းသူများတွေသိရှိအောင်ဦးနိုင်တို့ page ပါလေရောင်းအောင်အလူတန်းတွေပါလေပို့ပြီးတော့လုံနိုင်အောင်အဲ့တော့ဦးနိုင်ကိုဒီ live ဖြေးလေးလုံနေတဲ့ခါမှာ public နဲ့ share ပေးပါ share ပေးတဲ့သူများလည်းကျေးဇူးအများကြီးပဲတင်ပါတယ်ဆုတောင်းမေတ္တာလည်းပို့သားပါတယ်လူဝင်စာနာတွေပြေဝါကြပါစေဒီရနေအကင်းရှင်းပါစေကကြီးသုံးပေါက်ထာဝရကျော်လာနေပါစေလို့ဆုတောင်းမေတ္တာပို့သားပါတယ်ဒါလေးကတော့မြုပ်တီချက်မမြုပ်တီချက်မကိုစားခြင်းနဲ့မိုးတွေကြောက်တယ်အယောနှောတွေကြောက်တယ်ယောဂါကြောင့်မစားရဲဘူးเนาะမြုပ်တီချက်မကိုမယုံလို့เนาะအစာအိမ်ရပူဓာတ်ကိုမခံနိုင်လို့မဟုတ်ဘူးမြုပ်တီချက်မပေါ်မှာတန်လျက်ရှိတဲ့လူများကဒီမြုပ်တီကိုသုံးဆောင်ပါเนาะဒါဥနိုင်တို့နှစ်ကို20ကျော်ပြီစားသုံးလာတယ်ထိုင်းနိုင်ငံရောက်တိုင်းအလုပ်လုပ်တော့ထိုင်းမှာလုပ်တာကိုထိုင်းမှာလုပ်တိုင်းစားတဲ့မြုပ်တီเนาะ ground chili powder ဖြစ်ပါတယ်သူက500 gram 1000 ကျပ်ဖြစ်ပါတယ်เนาะမြုပ်တီအချက်မုတ်500 gram 1000 ကျပ်မအူကအချော်မုတ်တက်သားမုတ်တထုတ်စီယူမယ်ဦးနိုင်တယ်အေးညီမအညီလေးဟိုကလုတ်ပေးအာတက်သားမုတ်မရှိဘူးနော်ညီလေးတက်သားမုတ်ကဂျပန်တက်သားမုတ်ရမယ်ဝက်သားမုတ်ကထိုင်းဝက်သားမုတ်ရမယ်ဂျပန်နိုင်ငံကဂျပန်လူမျိုးတွေစားတာထိုင်းနိုင်ငံကထိုင်းလူမျိုးတွေစားတာဘော်ဒါလိုင်းကလောကမဟုတ်ဘူးနော်မအူကဘာကြီးဝါသည်ကောလိဂျင်မှာမအူကောလိဂျင်လိုချင်တာလားမအူကောလိဂျင်လိုချင်တထုတ်ပဲကျွန်တော်လည်းယူထားလိုက်တော့ကောလိဂျင်ကမနေ့တစ်ချိန်ညတစ်ချိန်တောက်မယ်အခုမှစားတတ်တဲ့လူကမနေ့တစ်ချိန်ညတစ်ချိန်ကောလိဂျင်ကိုတောက်မယ်နော်တော်ပြီအသားရရအဲ့လိုမျိုးလေးတော့ဝင်းလာမယ်เนาะဝင်းလာပြီးတော့ជីជីជីဖြစ်လာမယ်မဖြူဘူးเนาะကိုကိုရဲ့ခန္ဓာကိုယ်လေးကជីလင်းလာမယ်ပြောတာပြီးလို့ရှိရင်အယိုးပွားရေးကားပွဲမယ်ပြီးတော့ခုနကတော့ CO2 တန်းပါတဲ့အကြောင်းမို့မဖြစ်မလဲဆိုလို့ရှိရင်အနှလုံးအားကိုကောင်းမွန်စေမယ်ဗိုက်တာမင်စီပါဝင်တာဖြစ်တဲ့အကြောင်းမို့ကိုယ်ခံအားကိုမြင့်တက်စေမှာဖြစ်ပါတယ်ခုနကလို့ရှိမှာရှိတဲ့ collagen ကเนาะနောက်တစ်မျိုးအခဲပြပေးမယ်တကယ်လို့အဲ့ဒါကိုဈေးနည်းနည်းအာချိန်နေမယ်ဆိုလို့ရှိရင်အခဲတစ်ချက်ချိုးဈေးရောက်လာတယ်မေးတော့ဟိုဘက်ဟိုရောက်လိုက်ဒီရောက်လိုက်နဲ့ဒီမှာကြည့်လိုက်အလင်းကအလင်းကားတဲ့ရှယ်ပြီးရမ်းချစ်ပါတယ်ညီမလေး Princess တမူက1400လား1400ပါဟုတ်အဲ့ဒီတသားမူက1400ဟုတ်တယ်ဘယ်ထုတ်ကြသေးလဲဟမ်ရှိသေးလားဟုတ်ဘယ်ထုတ်ကြသေးလဲတသားမူမြန်မြန်ယူထားနော်အထောက်အရင်နဲ့နည်းနေပြီအမှ live ကနေမှ CD ကနေတက်ပြီးမှာနေကြပြီဒါလေးကတကယ်လို့ collagen စသုံးမယ်ဈေးကိုလည်းအရင်မသုံးချင်ဘူးဆိုရင်တော့ DHC ဈေး collagen Google မှာရှာကြည့် top 5ဂျပန်နိုင်ငံမှာ top 5နောက်တော့ဆိုတာအစာအိမ်စိတ်ကော်လာဂျင်ကဂျပန်နိုင်ငံမှာ top 1 top 5ထဲမှာတော့ပါတယ်နံပါတ် 3 လောက်ပါမှာတင်တယ်ဒီကောင်အခဲတနေ့ကို6လုံးတော့အောင်မယ်မနေ့3လုံးည3လုံးတော့အောင်မမှုရရင်မမှုရရင်ဟိုကလွတ်ပါအောင်ကျွန်တော်ဗာလဲ CP မှာလာပြီးတော့ high meal ကိုမမှုရအောင်ကျွန်တော်လေးပစ္စည်းပို့ဖို့အတွက်ကိုမမှုရ CP ကိုဝင်တာဘယ်ရောက်နေမလဲမသိဘူးဝင်လို့မရအောင်ဖြစ်လာဟိုမမှုရမှာတော့ဟိုဗာလဲချိတ်ဆက်ဒလက်အပူရဲ့အဲဆက်ပြရယ်เนาะနှမျိုးလုံးရလာတယ်ဗာလဲဒီမှာကိုကိုမအောင်ရေအချုံမုတ်နဲ့စက်သားမုတ်ကဂျပန်ဆိုရင်ရမယ်ဝက်သားမုတ်ကထိုင်းဆိုရင်ရမယ်အမဲသားမုတ်လည်းထိုင်းရှိတယ်အမဲသားမုတ်ကတော့နည်းနည်းအစိုက်သေးလေးပေါ့နော်အိမ်မာလေးအမဲသားစားရတဲ့လူများသွေးရနေလို့အမဲသားမုတ်ကိုသုံးဆောင်နေတဲ့လူများဆေးပြေဝါပြေလေးထားမယ်အမဲသားတော့မစားဘူးဆေးပြေဝါပြေလေးစားမယ်ဆိုတော့ဒါလေးက2500မထေးရလင်သီမီကွိငပိရရတော့ ABC စတိုးမှာမာလို့ရတယ်ဝယ်လို့ရတယ်ပြီလို့ရှိရင်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဟုတ်ပါတော့ page မှာပါလို့ရပါတယ်เนาะ Timmy Weber ဟိမ့်တယ်လို့ရိုက်လိုက်တက်လာလိမ့်မယ်เนาะဒါဦးနိုင်စားနိုင်ရလို့ပြောအစည်းလျှော်ပြရအဲ့ဒါလေးဒါလေးကဒီလိုနှစ်ခုတွဲတော့အောင်မယ်เนาะဒီကောင်နဲ့ဒီကောင်ကတော့ vitamin C မပါတဲ့တဲ့မှာဒါ vitamin C တွဲတော့အောင်မယ် vitamin C အထက်မှာဘယ်လိုလုံးပါလို့ဆိုတော့2လစာ vitamin C နှလုံးနဲ့ဒီထဲက6လုံးနဲ့တော့အောင်မယ်เนาะဒါက3000ဒါ10000ဆိုတော့4000နဲ့1000ကြမှာ2လစာ4000နဲ့1000เนาะ collagenတော့ဒီကျေသူများအတွက်ဒါကတော့ဒူးစီဖြည့်ဆက်တာလူကြီးများအိမ်မှာရှိမယ်ဆိုရင်ဒူးတွေကထားလို့ခြင်းကိုပိုင်တန်စင်နဲ့လမ်းလျှောက်တဲ့လူများကျွတ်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 နဲ့နော်ကိုပိုင်တန်စင်နဲ့လမ်းလျှောက်တဲ့သူများအတွက်ကကိုပိုင်တန်စင်တွေလုံးဝရန်နာသွားအောင်လုံးဝတက်စစ်သွားပြီးတော့အေးစေးနဲ့နော်ဖလန်းဖလန်းထသွားအောင်ဒီဒူးစီဖြည့်ဆက်စာကိုတိုက်ပါဒါကတော့ရက်20စာဖြစ်ပါတယ်ဂျပန်နိုင်ငံတင်သွင်းခြင်းဖြစ်ပါတယ်နော်ဂျပန်နိုင်ငံတင်သွင်းခြင်းဖြစ်ပါတယ်ဒူးအစီဖြည့်ဆက်စာဖြစ်ပါတယ်ဈေးတော့3000ကျပ်ဖြစ်ပါတယ်နော်ဈေးနှုန်းလေးအပြင်3000ကျပ်ဖြစ်ပါတယ်ဒူးစီဖြည့်ဆက်စာဖြစ်ပါတယ်3000ကျပ်ဆရာတော်ကြီးတွေလူမဲ့နော်ဆရာတကြီးဝါကြီးတွေလူမဲ့ကြော့မဲ့ဆိုရင်နော်မမများအချုံမုတ်ပြပေးပါဟုတ်ကဲ့အချုံမုတ်ထုတ်တင်ပေးထားပါဦးမအူကစက်သားမုတ်တထုတ်အချုံမုတ်ထုတ်စက်သားမုတ်ကအဲ့ဒီဟိုထိုင်းနော်ညီလေးနော်ထိုင်းsorry ဂျပန်နော်ညီမညီမလေးစေချာနီးကက်ကြီးညီမလေးမှန်ဘလူးထောက်အောင်မလားမှန်ဘလူးပေးမယ်နော်ဒါကြည့်ရမယ်စေးရမယ်နော်မဘာကုတ်ကျွာကုတ်အချိန်မှာကြည့်လိုက်တစ်ချက်ရှုဒါစပတ်ပါတနာပါပဲ old age ကျွန်မမှလည်းအမျိုးဆုံးရှိရနော်ဒါသိစားကြည့်ဝယ်ရတယ်ဘာလို့ဆိုတော့အရသာတွေကတော့မျိုးမျိုးရှိပါပေါ့ဒါပေမဲ့ old age ဖြစ်ဖို့ပြောတာနော်မမှုရဟိုင်းတဲ့ဟုတ်ပြီမမှုရကျွန်တော်ဟိုဖြစ်လိုက်မယ်နော်မမှုရထပ်မှာတင်တာလေးရှိလဲပြပေးပါဦးနော်
မမများရေနော်အချို့တော့က1 kg 1400ရောင်ပဲဖြစ်ပါတယ်နန်းဆွေအောင်ကဖုန်းတော့ပို့လာဟုတ်ဟုတ်ပြီဒီမှာလေးပြီးအကြည့်ပေးမယ်ဒါလေးကတော့ဥနိုင်တို့အသီးနဲ့အရွက်နဲ့အခဲအဲ့ဒါလေးနော်အသီးနဲ့အရွက်နဲ့အခဲလောက်ထားတာ premium quality GAC တစ်စိမ့်နော်အသီးမဟုတ်အရွက်မဟုတ်တောက်တဲ့လူတွေအတွက်ကိုအမဟုတ်ပကြိုင်အခဲသူကဈေးနှုန်းက3000ကျပ်ဖြစ်ပါတယ်မမှုရည်ကျေးဇူးပါအဲ့တော့မနေ့ကညစားပြတယ်ဥနိုင်စက်သားပလာတာဒီ green curry အနှစ်နဲ့ချက်တယ်ဂျပန်နဲ့တင်သွင်းလာတဲ့ green curry အနှစ်ဖြစ်ပါတယ်ဂျပန်နိုင်ငံတင်သွင်းတဲ့ green curry အနှစ်ဘူးဖြစ်ပါတယ်ဈေးနှုန်းကတော့ဥနိုင်တို့6000ကျပ်ဖြစ်ပါတယ်လို့နော်6000ကျပ်ဖြစ်ပါတယ်ဈေးနှုန်းက6000ကျပ်ဖြစ်ပါတယ်အဲ့တော့ share ပြီးရဲ့တွေ share ပြီးလို့ပြောပေးပါဦး share ပြီးကြရဲ့လားဥနိုင်ချစ်တဲ့သူများနော်ဥနိုင် page မှာဟိုဥနိုင်ခင်းချက်ပြတာလေးတွေစားကောင်းပြီးသဘောကျသူများအဲ့တော့ပြန်တောင်းဆိုချင်တာကတော့ share ပေးဖို့တက်တောင်းဆိုချင်ပါတယ်မမမြရေးပေးရလဲမမမြအချို့ဘောက2400ဖြစ်ပါတယ်မမမြရေးမောင်မြဆီကလည်းစွန့်တော့တောက်လျှောက်1400ပြောပါလေမောင်မြရဲ့မမှုရ3000တကူပဲရတယ်မမှုရ3000ပဲရပါရတယ်ဒီလေးပဲရတယ်မအုံမချူကဥနိုင်ရဲ့ဂျပန်ချုံမို့လိုချင်ပါတယ်ရှေ့ရလားရှေ့ရပါတယ်ညီမလေးချုံမို့ဒီနောက်ပြလဲပါချုံမို့ရပါတယ်ထောင်နဲ့ TV ဖြန့်ပြူနေတဲ့ဥနိုင်နဲ့ page ဖြစ်ပါတယ်နောက်တစ်ပါး 1kg 63ချက်သားကိုအမောင်းငွေ2400ချက်ဖြစ်ပါတယ်ရန်ကုန်ဆိုရင် cash on delivery နဲ့ဆိုလို့ရှိရင်တရက်ငွေကြိုလွှဲရမှာဖြစ်ပါတယ် KP Wave Banking စနစ်တန်နဲ့ငွေလွှဲလို့ရတယ်เนาะပြီးလို့ရှိရင်ဥနိုင်တို့ voucher ပို့ပြီးမှလွှဲမယ်เนาะအလိမ့်နဲ့ဇာတ်ရည်ဖြစ်မှာဆိုလို့เนาะဒါမျိုးလေးဖြစ်ပါတယ်မဝင်းမာက share ပေးထားပါတယ်ကျေးဇူးများတင်ပါတယ်ဝင်းမာရေညီမလေးရေအဲ့တော့ဒါလေးရရှိမယ်เนาะဒါလေးရစောစောပြရတယ်ဟာတော့ဒါတော့ဆောမေယူတီချက်မုံเนาะအင်ရှင်မတွေများငေယူတီချက်မုံစားကြတယ်ဆိုလောကတိမိကွိငေယူတီချက်မုံဆက်ရှုမွေးလဲမွေးရမယ်ဆက်လဲဆက်ရမယ်အယောင်လေးလဲစားရမယ်เนาะမွေးဆက်ပြီးတော့အယောင်မဲနေတယ်မကြိုက်ဘူးနိုင်ရငပိလေးကိုထည့်တဲ့ခါမှာလောကရဲရဲလေးဖြစ်နေမှာလို့နေစားတဲ့ခါမှာလောကထမင်းလေးမှာရဲနေရမယ်မွေးလဲမွေးနေရမယ်ရဲလဲရဲနေရမှာရတာလေးတိမိနေရမယ်အဲ့ဒါကတော့900 gram ကို1000ကျပ်ဖြစ်ပါတယ်နောက်ဒါလေးကငေယူတီအစိမ့်မုံငေယူတီအစိမ့်မုံဖြစ်ပါတယ်ပင်းချမ်းမို့မြူဒီစိမ့်မို့နော်နော်50သားဆိုရင်မွေးငါစားတဲ့ဇွန်လေးနဲ့နှစ်စုံးမဲ့ထည့်ရနော်ဒါအယောင်သဘာဝဆန်တော့အယောင်မဲ့ထုတ်မယ်နော်ဒီအိတ်လိုပဲရဲဆဲပြီးတော့ဖြဲနေတယ်မထုတ်ဘူးဒါသဘာဝငြူဒီစစ်စစ် ground chili နော်အဲ့တော့သူကဈေးနှုန်းကတော့အနိုင်တော့900 gram ကို1400နော်1400ဖြစ်ပါတယ်ခက်ထက်ဆိုကဦးနိုင်ရှယ်လိုက်ပြီးတော့ public နဲ့ရှယ်ပြီးတော့တမီးလေးရဲချစ်တယ်အာဘွားမမမြ1400ဟုတ်ကဲ့မမမြ1400မှာမမမြရေအခဲကဘယ်လိုတော့လဲ။ဟာ၊တော့လဲဇွဲမလျှော်သေးဘူး။အခဲက6လုံးကို6လုံးကိုမနဲ့3လုံးကြာ3လုံးတောက်လို့ရတယ်မမှုရ။ဒါမှမဟုတ်ရင်တစ်ခါတည်းလဲမမှုရ6လုံးတောက်လို့ရတယ်။အဲ့ဒီဗီတာမင်စီလေးနဲ့တွဲတော့ဗီတာမင်စီက2လုံး၊ဟိုက6လုံးနော်။အဲ့ဒါဆိုရင်တကယ်လို့ခွဲတော့မယ်ဆိုရင်ဟိုက3လုံး၊ဟိုက1လုံးအဲ့လိုမျိုးအဲ့လိုမျိုးနှစ်ထုပ်ယူနော်မမှုရ။နှစ်ထုပ်ယူမယ်ဆိုနှစ်လို့ရေးပေးနော်။နော်နှစ်ထုပ်ယူမယ်ဆိုနှစ်လို့ရေးပေးမမှုရ။တော့အဲ့ဒါလေးရှိမလားအချုံမုံလေးတွေလက်ဆောင်ပေးကျင်သောသူများဇောဘော်တင်ကျင်သောသူများအချုံမုံလေးတွေတော့ဒီဘက်ကအာဂျီနိုမိုတိုအချုံမုံပလေးလေး900ကျပ်ဒီဘက်ကဒက်ရှိဟွန်ဒက်ရှိငါးမုံလေး900ကျပ်နော်လက်ဆောင်ပေးကျင်သူများဇောဘော်တင်ထားကျင်သူများအဆောင်ထားကျင်သူများနိုင်ငံသားသွားလို့ရှိရင်ဟိုမှာဥနိုင်လူဖြစ်နေဦးမယ်အဲ MK ဟော့ပေါ့တ်မှာတောက်တယ်မလားဘန်ကောက်မှာဆိုလို့ရှိရင်သူတွေက low out healthy food ဆိုအချုံမုံမသုံးဘူးအချုံမုံမသုံးလို့ဘာရတာရှိမှာလဲအခုခေတ်အသားငါးတွေမှာအချုံမုတ်ပါပါပဲချက်လို့ဘာရတာရှိလဲပြောဒီလောက်အချုံမုတ်တွေထည့်နေတော့ဒါခါကြီးအသားတွေကရတာတက်မလာဘူးလေဘာရတာမှမရှိဘူးခေတ်အသားငါးတွေအမှန်တိုင်းပြောရမစင်ဘေးကပန်ပိုးနေတဲ့အစာပလာတွေကြောင့်သာသူတို့ကအသားတွေကရတာရှိလာတာပြီးလို့ရှိရင်လည်းဟိုတဲ့အိန္ဒိယချက်ကြီးတွေမှာအိန္ဒိယချက်ကြီးတွေကိုရှိလိုက်အိန္ဒိယနော်အစားစာတွေမှာဆိုလို့ရှိရင်အဓိကစားပဲသုံးတယ်မလို့မကဒီခါကြီးမှာဇာလီပပလေးထည့်တယ်သူအမွှေးနဲ့သားတွေနဲ့အဓိကစားရရတာနဲ့ပဲသူတို့ကယူတာသူတို့ကလည်းအစားတွေအဲ့လိုပဲစားကြတာနော်နော်မမှုရတက်တယ်မမှုရတက်ပဲယူမှာเนาะအဲဆိုရင်ကောလဂျင်တက်เนาะမမှုရအဲကောလဂျင်အခဲတက်ဟုတ်ပြီမမမြအချုံမို့ယူဟုတ်ကဲ့ပါလှလှမြင်ရှယ်ပြီဟုတ်ကဲ့ကျမ်းမာပါစေညီမလေးလှလှမြင်เนาะဘေးရနေရေကင်းရှင်းပါစေမိသားစုတွေထာဝရကျမ်းမာပျော်ရွှင်ကြပါစေเนาะကကြီးသုံးပါတွန်းနေနေပါစေလို့เนาะရှယ်ပြီလာဆုတောင်းမြတ်တာပို့တာပါတယ်ဒါလေးကတော့ဒါလေးကဦးနိုင်တို့အချုံမို့ကအာဂျီနိုမိုတိုဂျပန်အချုံမို့900ကျဲဒီဘက်က Honda ရှိ9မို့900ကျဲဖြစ်ပါတယ်ပြီးလို့ရှိရင်ဒီဘက်မှာတစ်ချက်ကြည့်မယ်ဒါလေးကတော့ဦးနိုင်တို့ချက်သားမုတ်နော်ချက်သားမုတ်ဂျပန်အာဂျီနိုမိုတိုကထုတ်တဲ့ချက်သားမုတ်ပလင်းသေးလေး8000ကျပ်နော်ဒါလေးက8000ကျပ်ဖြစ်ပါလေဒါလေးလိုချင်မှဆိုလို့ရှိပါမယ်နောက်ပြီးတော့မှ
မုံနဲ့ပတ်သက်လို့ကလေးလေးနော်ဒါဥနာရဟိုဈေးပဲရောင်းပြီးတော့ကလေးအတွက်မုံမပါအောင်ဖြစ်မှာဆိုတော့မုံလေးတွေပါကိုကလည်းဂျပန်နေပြည်သွင်းခြင်းဖြစ်ပါတယ်လူကြီးများတော့ပေါ့ဒါလေးကတော့ဂျပန်ကနေပြည်သွင်းလာတယ်နန်တော့ Battle Silver ဖြစ်ပါတယ်စီးကျူသမားများပါတောင်းဆောင်လို့ရပါတယ်ဒါကတော့ Battle Cookies ဖြစ်ပါတယ်စီးကျူသမားလည်းတောင်းဆောင်လို့ရပါတယ်ဟိုကြီးမှာရှင်းတယ်နော်ဗာလဲ Battle Cookies ဖြစ်ပါတယ်တထုပ်ကို 8,000 ကျပ်ဖြစ်ပါတယ်နော်တိုက်တဲ့အရာကိုယူတထုပ်ကို 8,000 ကျပ်ဖြစ်ပါတယ်လာလာမြန်ဟုတ်ပါတယ်အချို့မုတ်နည်းနည်းတော့သုံးရတယ်ညီမရေအချို့မုတ်နည်းနည်းသုံးရတာမဟုတ်တော်တော်တစ်ခါတချို့ဟင်းတွေတော်တော်ထည့်ရပါတယ်ဘာလို့ဆိုတော့အသားငါးတွေကသေကန်နေစိတ်စိရဲပြီးတော့ဘလို့သေကြလို့လည်းမသနာပါတယ်မှန်တော့လေခိုင်စဉ်းစားမိတယ်ဖခင်ကလည်းတက်တက်လို့ပဲစားဖို့တဖန်စင်းနေသိတ်ကောင်းမှာပဲလို့ဘာလို့ဆိုတော့ပြည်မလားအတားကြီးလည်းမကြီးတော့ဘူးအရင်အသေးတန်လည်းစားစရာမလိုတော့ဘူးเนาะဘာလို့အသီးနံလေးစားပြီးတော့ပဲဥပမာကြည့်လေဥပမာနွားပေါ့ဥပမာစင်ကြီးပေါ့ခနာပုံကြီးတွေအရင်ထွားကြိုင်းနေเนาะကုန်းတရွာမှာဆိုဆင်ရအကြီးဆုံးပဲဒါပေမဲ့လေသူတို့ဒီဘာပြောအသီးနှံလေးခြံလေးတွေလားဘာတုပ်တုပ်ဖူးလေးတွေစားပြီးတော့ခနာခိုကြီးကအရန်ထွားတိုင်းနေနောက်ဒီဟိုပေါ့နွားတွေဆိုလို့ရှိရင်လည်းဒီလိုပဲเนาะအဲ့လိုမျိုးသူအရန်ရောင်းရတယ်ဒါပေမဲ့စားတော့ vegetarian အသီးနှံတွေပဲစားတယ်အဲ့လိုမျိုးသာလူတွေသာဖန်ဆင်းရင်ဘယ်တော့ကောင်းမလဲလို့เนาะတော့သမုတ်တရားဝင်းတထွာကလည်းအဲတထွာသာပြောတာစားလိုက်ရတနေ့3-4ဆိုသမုတ်တရားကြီးစားရတယ်ပေါ့เนาะအဲ့တော့အဲ့ဒါလေးเนี่ยเอาไกลจ้ะตะตะซ้ายเนาะบ่ก้าวมั้ยเนาะอธิยะกูเว้ยคราวนี้อธิยะเดียวปูชูเนี่ยเลยเนาะอธิยะทุบกูทุบပြောတာပါတယ်မမှုရအောင်อธิยะทุบกูပြောတာမမှုရအောင်တော့ဒါပို့ပေးမယ်မမှုရရေเนาะအခုလည်းအရင်မမှုရအခုလည်းเนาะဟိုမှာ profile မှာတွေ့တာအရင်လှနေတယ်เนาะဒါတောက်ပြီးနေပို့ပြီးတော့လှလှပို့ပြီးတော့လှသွားမယ်เนาะအရင်ချောမောလှပါဩမမမြနောက်လာမသိအချို့ဘက်က1400လား2400လား2400ပါမမမြကြီးစရောင်းတော့ဟိုနိုင်ဆိုပြောတာဒီ 18,000 နဲ့ရောင်းပါတယ်လို့မမမြကြီးမမမြလည်းအဲ share ထားပြီးရယ် public နဲ့ share ပြီးပါကျွန်မပြောရှင်ပါစေအလိုစားရတွေပြည့်စုံပါစေမိသားစုတွေထားဝါပြောပြောရှင်နေပါစေကချင်းသုံးပါအောင်ထားဝါကျွန်နေနေပါစေလို့ဆုတောင်းမေတ္တာပို့သားပါတယ်ကျွန်မတော့ထန်ရဲ့ရောချက်တွေအလားမလလာမြင်ထက်ညက်လေတစ်ခါလေးကောင်းပါတယ်မမေကအုန်းနိုင်မမေကဘဝင်းကားချက်ထက်ညက်လေးပါထည့်အောင်တော့ခေါင်းဆဲချက်လည်းထက်ညက်ထည့်တယ်နော်ငယ်ငယ်တော့မသိဘူးဘာလို့လျှောက်လို့မှမသိဆိုမမေကိုမမေကိုစေတဲ့မှာတမျိုးထင်တာပေါ့အမမေကလည်းဟင်းကိုချုပ်ပြက်ပြက်ကြည့်တယ်ဟုတ်ကဲ့ငယ်ကောင်းတယ်နော်လေးလေးပဲပြင်ဖြစ်တာပေါ့ဒါလေးက9000စကားလည်းတစ်ခုဆက်သွားတယ်လေပြောချင်တာလေးကများပြီးဟိုရောက်လိုက်ဒီရောက်လိုက်နေနော်ဒါလေးကတော့ choice biscuit ဂျပန်နိုင်ငံတည်တက်လာတဲ့လူကြီးသူမများလည်းစားလိုက်ရအချို့ပေါ့တဲ့ choice biscuit 6000ကျပ်ဖြစ်ပါတယ် choice biscuit တော့ဖြစ်ပါတယ် choice biscuit 6000ကျပ်ဖြစ်ပါတယ်ရပြောချင်လို့အရေးရောက်ကြတာလေးပြီးရပါဒါလေးကတော့ခုနက lotte တစ်စိတ်ပါပလေးအရင်ကောင်းတော့ချောကလက်အနက်ကလေးဒါတော့စီးကျုပ်သမားများမစားနဲ့နော်အချိုလေးနည်းနည်းပါမယ်ဒါလေးကကလေးတွေများစားလို့ရတယ်ဈေးနှုန်းအနေနဲ့9000ကျပ်ဖြစ်ပါတယ်နောက်သူ့လိုမျိုးပဲဒါနောက်တစ်မျိုးပဲဒီပုံစံလေးတိုင်းပဲဒါလေးလည်းအရသာတူတူပဲနော်အဲဒီမှာချောကလက်အနက်ကလေးပါပါပလေးပါမယ်အဲမမှုရအချိုမုံ9000ဝယ်ထားမကုန်သေးဘူးတဲ့ဟုတ်ကဲ့မမှုရရေးစစ်စစ်တိုင်းတင်ပါတယ်ဖက်လင်းအားပေးပါဦးနော်မမှုရအတီးဟိုအတီးရွဟိုဟိုယူလာတာလေအေးမမှုရရေးဆက်ပြားဘာလဲဆက်ပြားပါသေးတယ်ဆက်ပြားဘာလေးဒီမှာမမှုရဆက်ပြားဘာလေးလည်းပြန်ရေးပေးအောင်ရှင်းရှင်းလို့ရှိမယ်เนาะနောက်ဆက်ပြားဒီရှင်းရှင်းလို့လေးကအတုံးသေးသေးလေးပစ္စည်းတတော်လေးထိမှုေးတော့ရှင်းရှင်းလို့เนาะအခန်းထဲမှာဆိုလို့ရှင်အခန်းဆောင်နဲ့တည်းတော့ဝင်နေသားမှတ်တယ်တခန်းလုံးမှုေးကြံနေဆို9000ကျပ်ရှင်းရှင်းလို့မျက်နှာပဲတင့်เนาะပါပါလေးတိုက်နူးညံ့ပြီးအရန်တောင်းတော့เนาะဒါလေးကတော့အာ beauty ဆက်ပြား sorry beauty soap เนาะအသားဖြူဆက်ပြားနွားနုနဲ့လောက်တာအသားဖြူဆက်ပြားအရောင်ကအနှံ့လေးပဲအနေငယ်กว่าမယ်တတော်3000ကျပ်တတော့3000နဲ့ငါအဲ့မှာတက်လက်ငါတို့ဝယ်ထားတာဟုတ်တယ်မမမြအခုမှစားကြည့်လို့ပါဟုတ်ကဲ့မမမြကြီးအားပေးပါဦးကျွန်တော်လည်းကျွန်တော်နာမည်ဦးနိုင်အစားတိုင်းမှာနော်အဲလိုင်းပေါ်မှာဟင်းလေးတွေချက်ပြပါတယ်နောက်အစားအသောက်တွေစားပြပါတယ်နော်နောက်ကျန်တဲ့ဘူးသူဒါလေးရှိလေညောင်ကျမကြီးနဲ့ပတ်သက်တဲ့ဘူးသူဒါလေးတွေနော်နောက်ယူထိုက်တဲ့ဘူးသူဒါလေးရှိလေကျွန်တော် page မှာမျှဝေပြပါတယ်နော်ကျွန်တော်အားပေးပါဦးကျေးဇူးများတင်ပါတယ်အဲ့ဒါလေးကကျုပ်ကိုအခြေခံထားတဲ့စုပြီးဟာ6လောက်လူကြီးသူမအရေးကြီးတယ်เนาะဘေးတော်လမ်းမကြီးတယ်မအေးသိမ်းဟုတ်ကဲ့ပါမအေးသိမ်းရေကျေးဇူးများတင်ပါတယ်ကျွန်တော်လည်းပြီးရင်เนาะအဲ့တက်လာတဲ့ဟိုလိပ်စာလေးတွေပြန်ပြီးတော့ကြည့်ပေးပါဦးမအေးသိမ်းရေကျေးဇူးများတင်ပါတယ်ကျမ်းမပြောရှင်ပါစေဒါလေးကတော့ကျုပ်ကိုအခြေခံထားတဲ့မျိုးဖြစ်ပါတယ်အဲ့မျိုးတော့ဖြစ်တယ်မအေးသိမ်းဟိုပါလိုက်မျိုးနဲ့ပြောတာတကြီးကမျိုးကျွန်တော်ရောင်တတ်တယ်เนาะမအေးသိမ်းမနှောင်းနဲ့သူက address ကြီးပို့တာလိုက်ပြုတ်တယ်ဆိုတော့ဒီကကျုပ်ကိုအခြေခံထားတဲ့မျိုးတော့ဖြစ်သွားတယ်ကျုပ်ကိုအခြေခံထားတဲ့စီတာကက်မှုနဲ့လောက်ထားတဲ့စုဖြစ်ပါတယ်အထက်မှာသူက9ခွက်စာပါမယ်ယူနေကြက်စုမှာနေပါနေတာလေသူကသွားကြည့်တယ်ဘာလဲပြတာတော့ဒါယူနေတာကျုပ်ကိုအခြေခံထားတဲ့ဒါလေးတွေကကက်ပါးကြီးကက်ကြရကျုပ်ကိုအခြေခံထားတဲ့စုဖြစ်ပါတယ်နော်လူကြီးသူပါများအရဲတဲ့နေတဲ့မှာဖြစ်ပါတယ်မမမြအသားပြုဆက်ပြားကြီးမမမြရေမမမြဟွာလာပြီးတော့မမမြစီဒီလာပြီးတော့စီဒီမှာအမည်လိပ်စာဖုန်းနံပါတ်
ထည့်ပေးထားပါအာပို့ပေးထားပါမမှုရပြောကောင်းတယ်မပြောကောင်းဘူးလေကိုယ့်ရှီအမြင်အားပေးနေဆိုသူ့ profile ဝင်ကြည့်ရတယ်လေမမှုရဘူဆန်ဆန်နဲ့ရမ်းချောတယ်တကယ်တော့နော်ဒါလေးကကျွန်တော်တို့ဈေးနှုန်းကတော့ခုနကတော့9,000ကျပ်ဖြစ်ပါတယ်အထက်မှာ5,000ပါတယ်ဟင်းညိုတောက်တဲ့ပကံလုံးလေးတွေမှာရင်းလေးကျွတ်ကျွတ်စုတဝက်တသားလေးထည့်မယ်ရင်းလေးကျွတ်ကျွတ်စုတဝက်တသားလေးထည့်ပြီးဒီထဲကတထုံးလေးပလုံးဆိုထည့်လိုက်မယ်ပြီးတော့တချက်ချင်းမဲ့သူကဟင်းညိုလေးဖြစ်သွားတယ်အဲ့တော့ဟိုတန်တို့ breakfast ပဲဆက်စား lunch dinner ဒါဒီတိုင်းလေးပဲအစာပြေပဲတောက်တော့နော်ဒီခါလေးမှာအိမ်မှာအဲတက်ကြော်ပဲစားမယ်ငါတို့ဒီတော့ပြင်းနေဘာမှမလုပ်ချင်တော့ဘူးအဲဗာလေးအာလူးလေးနဲ့ကြော်လေးနဲ့ပဲစားမယ်ဆိုရင်ဒါလေးခင်းညိုလေးရှိတယ်ဆိုလို့ရှိရင်လေချောင်းလေးဆွတ်ခင်းဆွတ်ခင်းနဲ့ကြာသွားတာပေါ့နော်အဲအဲ့လေသဘောလေးပါဒါလေးကတော့ဒါကတော့ဂျပန်နိုင်ငံတင်သွင်းလာတယ်အဲကျောက်ဥအခြေခဏရှိတာကက်ပုံနဲ့ရောဆက်ပြုတ်လုပ်ထားတယ်ကျောက်ဥစု9,000ကျက်ပြီးလို့ရှိရင်ဒါကရေညှိစုနော်ကျောက်ဥနဲ့ရေညှိနဲ့စုဒီမှာတစ်ချက်ကြည့်ပေးပါကျောက်ဥနဲ့ရေညှိနဲ့စု9,000ကျက်ပြီးလို့ရှိရင်ကျောက်ဥနဲ့အရွက်နဲ့စု9,000ကျက်နော်ပြီးတော့မှကျောက်ဥနဲ့အသီးနံနဲ့စုနော်ဒီမျိုးဒီပုံစံတိုင်းထွက်မှာနော်ပကံထဲမှာကျောက်ဥနဲ့နော်ညှိပြလာရမ်းမြင့်တော့ညှိပြလာရမ်းမြင့်တယ်ကျောက်ဥနဲ့နော်အသီးနံနဲ့စုဒါလည်းအားလုံးဈေးနှုန်းကတော့နည်းလို့9,000ကျက်ဖြစ်ပါတယ်လို့နော်မမှုရ53နဲ့မလေးလုံးဝမထင်ရဘူးမတက40ကျော်ပဲဟုတ်တာကောလိပ်ကျင်းတွေတောက်လိုက်ပိုကောင်းဒီအသီးရမုတ်တောက်လိုက်တော့လုံးဝဖလန်းဖလန်းခုတော့မှပုံတော့မှတော့ဖလန်းဖလန်းပါလေ53မထင်ရပါဟုတ်လို့လားကျွန်တော်ငယ်ရဖြစ်တာ။ဒါဒါလေးကပြီးလို့ရှိရင် coffee ဒါ sorry soup ပဲအရင်သွားလိုက်မယ်ဒါ miso soup ။ဟောတော့ဗာရီပြမယ်ဒီမှာ miso soup miso soup တစ်ထုပ်ကို8,000 12ခွက်ပါမယ်။နော်ဂျပန်နိုင်ငံမှာ miso soup ကိုဗာတောက်တောင်းတောင်းလဲဆိုလို့ရှိရင်ခုနကတို့အယိုးပွားယောဂါကာကွယ်တဲ့တရားမျိုးယောက်ျားတော့မိန်းမတော့အကုန်တောက်ကြတယ်။ဟင်းညိုရှိတယ်နော်မကြီးနဲ့တကယ်ပြောတာဟင်းညိုရှိတယ်နော်ဒါ12ထုပ်12ထုပ်ပါမယ်နော်12ထုပ်ပါမယ်မီဆိုဆုပ်ကို8,000ကျက်ဒါအစိမ်းရောင်ကပုံမှန်ရတာအနီရောင်လေးရှိတယ်အနီရောင်ကအရသာပို၄တယ်နော်သူဒီလဲဈေးနှုန်းကနဲ့တို့ဘယ်လောက်လဲဆိုရင်8,000ကျက်ပဲဖြစ်ပါတယ်အဲ့တော့ public လေးနဲ့ share ပေးပါအောင်မမှုရ public နဲ့ share ပေးပါကြည့်တော်သူများ public နဲ့ share ပေးပါအောင်အဲ့တော့ share ပေးတဲ့သူများကိုလည်းစုတော်မြေတာပို့သပါတယ်နော်နေ့တိုင်းနော်ရွတ်ခဲ့တဲ့ပဋ္ဌာန်းချက်အကြီးအခုဆိုဒုတိယမြောက်ပြီးတော့မယ်နော်ဒုတိယမြောက်ပြီးတဲ့အချိန်မှာပြီးရဲ့ရွတ်တန်းရွတ်တန်းလည်းစုတော်မြေတာပို့သပါတယ်ကိုယ်အစားတိုင်းမှာကိုယ်ဗီဒီယိုတွေတင်လိုက်လို့ရှိရင် like တွေပေးကြတယ် comment တွေပေးကြတယ် share ပေးကြတယ်အဲ live လို့လို့ရှိရင်လည်း viewer တွေတက်အောင်ကြည့်ပေးကြတယ် public တွေလည်း share ပေးကြတယ် post တွေဆိုလည်း share ပေးကြတယ်အဲ့လိုမျိုးအူးချင်းစီအများနဲ့စုတာမေတ္တာပို့တာပါတယ်လို့เนาะကျွန်တော်ပေးတဲ့မေတ္တာဥတ္တခမေတ္တာဝေတာမဟုတ်လို့ဦးနိုင်မေတ္တာဝေတယ်ပြည်သူတွေချမ်းသာချမ်းသာကြပါအဲ့လိုတော့မဟုတ်ဘူးကိုယ့်ရဲ့အစားတိုင်းတွေကိုကိုယ်ကြည့်ရတယ်ပေါ့နော်အဲ့လိုမျိုးမသိရတော့ကိုယ်သိမှမသိတာဟောအဲ့တော့ခုနသားကြီးတွေလည်းပါပါတယ်စုတာမေတ္တာပို့တာပါတယ်လို့เนาะ okay share ထားတယ်လို့ပါမှ share ထားပါတယ်မလို့ပါလဲမဟုတ်ရဲ့မနောင်နဲ့နော်အဲ့ဒါလေးကတော့ဦးနိုင်တို့ဒီမှာရှိတဲ့ဘာတစ်ချက်ထိုင်းတီဖြစ်ပါတယ်ထိုင်းတီထိုင်းတီထိုင်းတီတီတိုင်းဖြစ်ပါတယ်နော်ထိုင်းတီတီတိုင်းနော်ဒီကလေးကအပူပဲတောက်တော့အေးပဲတောက်တော့မဟုတ်ရကြည့်မိတိုင်းနဲ့ share ထားပါတယ်အဲ့ဒါမို့လှနေတာအဲ့ဒါတွေကနော်ဘာပြောလဲသူများကိုကူညီတယ်သူများကိုဟောသူ live စေးလေးလောက်တာသူများကိုသူ့လိုလူတွေသိကြပါစေတော့ဘာကြောင့်ဆိုတော့လေဘာပြောလဲစေကောင်းနှလုံးကောင်းရှိတဲ့လူလိုသားလူပြောပြီးတော့လှပနေတာเนาะစိတ်ရဲ့အတွင်းတကံအပြစ်မှထင်ရတယ်လေเนาะခုနိုင်ဆိုရင်လူတိုင်းဘာလို့အဲတော်တော်များများလူတွေကညနေနဲ့အင်းနဲ့ချစ်ကြတယ်ခုနိုင်ဟိုဘယ်လိုခေါ်မလဲသူတို့စိတ်ထဲမှာပေါ့เนาะခုနိုင်ညပြောတယ်ပေါ့ခုနိုင်အမျိုးထဲမှာဆိုလည်းဒီလိုပဲအများနဲ့ဘယ်သွားပြကိုကိုမပိုင်ပွဲမစီတကယ်ချင်းနေကြတာမှလည်းကိုမပိုင်ပွဲမစီကိုကမျက်နှာစက်နေရပြီးပြောင်းနေရလေအဲအဲ့လိုမျိုးလေးပေါ့အဲ့လိုစိတ်လေးမှားပါအရင်ကောက်ပါတယ်တက်တည်လေးလာရှိပါတယ်မပန်အမြဲတမ်းအားပေးနေပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မပန်ရေ share ပေးပါဦး public နဲ့ share ပေးပါဦးအဲ့ဒါလေးနော်ဒါလေးက1,000ကျက်ဖြစ်ပါတယ် tiny နော်တစ်ဖက်ရမ်းတာ1,000ကျက်ပြီးလို့ရှိရင်ဒါလေးနှစ် coffee ဂျပန်နှစ် coffee အထုပ် 20 ပါမယ်12,000ကျက် rose mary show ရဲ့ facebook ဟုတ်လားစာမီးကလေး facebook ကောင်းမှုကလက်ဘာဖြစ်ဘာကြီးလာလဲတော့ဖတ်ပြပါဒါဒီမျိုးလေးเนาะဒါလည်း12,000ကျက်ဖြစ်ပါတယ်ပြီးလို့ရှိရင်ဒါလေး let's get the rack up เนาะအစ်စ်ထုတ်တာ8,000ကျက်8,000ကျက်ဖြစ်ပါတယ်မော်ကိုနာ1,000ကျက်မော်ကိုနာကော်ဖီမုတ်ကြီးပဲ1,000ကျက်မောင်ဝီယာစေတားကောင်းကောင်းမှမျက်နာကြည့်အဲဂျွန်းနာကြည့်ချစ်စရာကောင်းဟုတ်တယ်မောင်ဝီယာအရင်အရေးကြီးပါတယ်အကြโอ้ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နင်းနင်းလေးမင်္ဂလာပါအေးသိစိတ်လျှော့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 အဲ့ဒါဒါလေးက1,000ဖြစ်ပါလေ1,000ချက်
မော်ကွန်နာအနီအောင်1000ကျပ်ဖြစ်ပါတယ်လို့ရှိရင်ဒီမှာ drip coffee အခုအားလုံးတော့ပြောထားပြီးသားဦးနိုင်ကော်ဖီတိုက်တော်သူများလုံးဝတောက်သုံးတဲ့လက်မလျှော့တဲ့လက်မလွတ်တဲ့ယူထားတဲ့ drip coffee နှက် coffee ဖြစ်ပါတယ်အရန်ကောင်းလုံးလို့နော်အများကြီးတည်သွင်းလာတာပလုံးကုန်သွားပြီဒါအမှအစ်ကိုအနေငယ်ပဲထပ်ရခဲ့တယ်နော်ကျော်ညီလေးကျော်ကျေးဇူးပဲတင်ပါတယ် ever spy thank you ပါဆန်းဆန်းနဲ့ share ထားပေးတယ်အားလည်းပေးပါတယ်ရှင်ကျေးဇူးများတင်ပါတယ်ကိုစိတ်နှပြချမ်းသာချမ်းသာပါစေအလိုဆန္ဒတွေပြည့်ဝပါစေမိသားစုတွေထာဝရပြုံးပျော်ရွှင်နိုင်ပါစေကက်ချီသုံးပါအောင်လည်းထာဝရကျော်တင်နိုင်ပါစေလို့ဆုတောင်းမြတ်တာပို့တာပါတယ်နော်ဒါလေးက3500ကျပ်ဖြစ်ပါတယ်နော်အထုပ်50ပါမယ်မေမျိုးကော်ဖီနော်အထုပ်ဈေးတော့မရှိတထုပ်မှာ900ပဲရှိတယ်900နော်900နဲ့လောကထီမီကွီအနေပြောလိုက်တာလေတိတ်လို့ coffee scent ဖွင့်တာတော့ထင်ရတယ်အနံမျိုးမဟုတ်ရင်မတောက်လို့မဟုတ်ရင် live မှာလာဆဲလို့ရနော်နော်ဒါမျိုးအမကန်တယ်နော်ဒါဂျပန်နှက် coffee ဖြစ်ပါတယ်အထုပ်50ပါမယ်ပြီးလို့ရှိရင်အဲဒါကတော့ Nescafe recap ဒါ1900ကျအထက်မှာခဲတော့နှစ်ထုပ်ပါမယ်1900ခဲတော့နှစ်ထုပ်ပါမယ်ပြီးတော့မှအဲ့ coffee တွေကိုပို့ပြီးမှရတာ tea me gui ဖြစ်စေတာကတော့ဦးနန်းတို့အင်းတော့ big sea sick နဲ့ cream လာတယ်အဲ့ big sea ကစိတ်နှစ်မျိုးထုပ်တယ်ဒီကောက်သူကကော့ကော့နဲ့တခါတော့လိုက် big sea နဲ့တခါတော့လိုက်เนาะအဲ့လိုထုတ်တယ်ဒါသူ့ရဲ့ company တခုတည်းပဲအခုတခါပြန်ထုတ်တာတော့ coff co ပြီးတော့မှမှ coff เนาะ coff ဒီဇိုင်းနဲ့သူထုတ်တယ်ထုတ်တယ်ပြီးလို့ရှိရင်သူက non dairy cream မှာတက်တက်လောက်အမှုန့်ဖြစ်ပါတယ်เนาะလဖက်ရည် coffee bubble tea တောက်လေးတွေထည့်သောက်မလားဟင်းချက် cooking cream ဖြစ်သုံးပြုမလားအရမ်းမိုက်တော့ခဏလို့ creamer ဖြစ်ပါတယ်เนาะအဲ့တော့သူကအလေးစင်အပြည့်ပုံမှန်အရင်တော့ဆိုရင် big sea ဆိုလို့ရှိရင်900 gram ပဲပါတယ်။သူဒီတေး promotion ကာလမှာသူကတော့ဗာ100 gram free ထည့်ပေးထားတာဖြစ်တဲ့ကြောင့်စုစုပေါင်း1500ပါတယ်။1500ပါမှာဖြစ်ပါတယ်เนาะ။ပြီးလို့ရှိရင် cholesterol free ဖြစ်ပါတယ်။ဈေးကြိုသမားများပါတောက်တုံးလို့ရပါတယ်။ဈေးတို့အားဖြင့်တော့1000 gram ကိုမှ13000ကျပ်ပဲဖြစ်ပါတယ်။เนาะ။ဟာလာလည်းပါပါတယ်။စောစောမေးတဲ့ဟာလာမြန်မာလေးဟာလာကြီးဒီမှာတော့เนาะဟာလာဟမ်ဟာလာတစ်စိတ်ဒီမှာပါတယ်။တက်တက်လို့မဟုတ်เนาะဒါไทยปิซซี่ဖြစ်ပါတယ်ไทยမြို့နယ်ကောင်ကไทยปิซซี่တို့များ30ရဲ့ပစ္စည်းဖြစ်ပါတယ်ဘော်ရာလိုက်ပစ္စည်းတွေ low မဟုတ်ပါဘူးဈေးနှုန်းကတော့1000နဲ့3000ကျပ်ဖြစ်ပါတယ်เนาะအရန်ထိမိကြည့်เนาะအဲ့ဂါနဲ့ဖြော노စီတွေ노စီဆိုလဲအခုကမစစ်တော့ဘူးလေเนาะ노စီတွေနိုင်တော့노မှုတ်တွေနဲ့ဖြော်လက်ခေတ်ကိုရက်လိုက်တော့ဂါလေးနဲ့တောက်ကြည့်ပို့ပြီးတော့မှထိမိကြည့် 1000 3000ကျပ်ဖြစ်ပါတယ်နောက်ဒီမှာဒါလေးကိုကိုမှုတ်เนาะကိုကိုမှုတ်ကိုကိုပေါ့ပျိုးဝကိုကိုပေါ့တာဖြစ်ပါတယ်ပျိုးဝကိုကိုပေါ့တာကိုကိုရတာမနေ့ကောင်နဲ့စားပြတွေ့ရနော်အရန်ကောင်းတယ်ပွေးစိတ်ပြီးတော့အဲကိုကိုတထုပ်ကိုဝင်ပြီးတော့ဖောက်ထည့်တာရေခဲတင်တာမှာထားလိုက်ဆိုသူ့ဟာသူ expire date ကတန်းထားတယ်နှစ်ပေါင်းများစွာဦးနိုင်ထားလိုက်ရင်တော်တော်လွန်ပါတယ်ခါကျ9နှစ်လောက်ထားတယ်အ ਨੇ ဆုံးထားပြီးတော့ခါမေ့နေတာပေါ့နော်ကိုကစားမယ့်ဥစ္စာတွေကဟိုဘက်အားတွေကိုကစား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 သူ့မေ့တယ်သူ့မေ့တဲ့အခါမှာသူ့ဘဲချင်းပြီးဆိုဖွင့်လိုက်လို့ရှိရင်ကိုကိုအမုံတွေကလည်းတဲပြီးတော့ဖွာပြီးတော့ခါဝေးအရန်ကိုကိုရဲ့coffee ဖြော်တော့တောက်လို့ရတယ်เนาะဒါ coffee ဖြော်တော့တောက်မှာဆိုရင်သူအနောက်ကပုံလေးတစ်ချက်ကြီးเนาะဒီမှာမုတ်လို့တဲ့နေရာမှာပဲဖြစ်ဖြစ် coffee ဖြော်တော့သူလိုပဲတောက်တာเนาะကိုကိုအနောက်ရာစေခြင်းတဲ့နေရာမှာပဲထည့်တယ်เนาะဂျင်းတော့က3500ကျပ်ဂျပန်ပစ္စည်းဖြစ်ပါတယ်အဲ့တော့ဒီကိုကိုပေါင်တာနေတဲ့ခါလေးမှာအရန်ကိုပြိုးဝကိုကိုပေါင်တာရှားခံတယ်3 in 1နေတော့ရှိတယ်ခုနကလို့ရှိမှလည်း3 in 1ရောင်းတယ်ဒါပေမဲ့ဥကကုန်တယ်လို့ပစ္စည်းပြတ်နေလို့เนาะအဲ့တော့အဲ့ဒါလေးရနိုင်ပါတယ်ပြီးတော့မရှိသေးလဲဟောဒီဘက်ကလေးဆက်ပြပြပါပေါ်ပါလေပဲနေပြရေတပြားမှုစုเนาะတပြားမှုစုမပြသေးဘူးတပြားမှုစုเนาะဒါလူကြီးရောကလေးရောအကုန်ကြိုက်နေတက်ကြတယ်ရှစ်ထုပ်ပါမယ်ရှစ်တောင်ကျက်ဂျပန်ပစ္စည်းเนาะဟင်းညိုပကလေးတွေမှာယူနေကြကြသူထည့်မယ်ဒါထည့်လိုက်မယ်ဒီလိုပြစ်ပြစ်လေးနဲ့တောင်းအောင်မယ်ပြားမှုစုဒါလည်းပြားမှုစုเนาะတိုက်တာတော့ပါကျတော့အသုံးပြလို့ရတယ်အရသာရမ်းမိုက်ပါတယ်เนาะစီးရုံသမားဆိုလို့ရှိရင်အချုပ်ပေါ်တာတောင်းအောင်မယ်เนาะเนาะအာလူစုအာလူစုရှစ်ထောင်ကျက်အာလူစုเนาะပါခဲ့တယ်เนาะအာလူစုလည်းပါခဲ့တယ်6000ကျပ်ဖြစ်ပါတယ်အာလူစုเนาะအဲ့တော့အဲ့ဒါလေးရှိမယ်ပြီးလို့ရှိရင်ဟိုပါလဲဟိုပဲကြပြရည်အစီပလင်းလေးကျပ်ပြပါအချို့လေးဟိုပြဒီမှာတက်ဝါဆာဘီနဲ့အဲ့ဒါကပဲကြပြရည်ဂျပန်ပဲကြပြရည်ဂျပန်ကပြရည်ဂျပန်ပဲကြပြရည်စိတ်နဲ့တော်တူများမဟုတ်ဖတ်ထုတ်နေဘူးဂျပန်ပဲကြပြရည်စိတ်နဲ့တော်တူများเนาะကာလာကတော်တူကွဲထားတာလည်းရှိတယ်အရသာတော့အချို့ရတာကြီးပဲเนาะဂျပန်လေးကို1000ဖြစ်ပါတယ်double ကို1000ဖြစ်ပါတယ် whatsapp ပြီးတော့ double ကို1000 double ကို1000ဖြစ်ပါတယ်เนาะဒါလေးကဘယ်လို
sushi ni memang sah sah. Atau ni sushi ni sah ni memang. Atau biu biu di wasabi ni ni tuan. Wasabi tu jenis apa tuan? SMB Zek wasabi. No, tertawun cepat balik. Di wasabi ni dah ni yo me. Tanya di ni papa di ni me. Asuh si, semua ni memang sah sah. Mabur ni memang sah sah. Bijinya ni memang sah. Pasal ni sah no. Ti, awak sah pukul pon ni. No pasal ni dega. Pukul sok dia ni jenis siapa. Ada dah pukul pon ni. Kali ya, tetamu cepat cepat. Sashi ni sahaja dalam dunia. Kamu ini sushi dia tu sahaja dalam dunia. Kali ni tetamu cepat cepat. No, cuma di sini awak cepat ni. Sudah dah, ayam mo di tengah tengah ni. Ayam mo kah, dah ayam cina cina mo. Unai memang solusi. Tapi sesuatu tahu ni. Dan di ni ayam tahu ni, nampi ati tahu depan. No, dah ayam mo ati mo dah lulus dia dah boleh. Kan aku masih baikkan mesin. No, ayu di sana ni cina di ati ye dek ayam kah dek dia. Jadi sih macam cepat ni. Kalau cumi ni lepa ni. Masa ulai bayar jono, kau mah kau no, eh, tengah dia. Wali balen, sifu, balik kau sendiri kau noai dah. Nadali, nadali ada tahun ni natau je pebalen, no, tahun ni natau je, ajar cewa abok, no, dah. Unai dulu, AC zaman ni, mama masih dia dulu tahu lulus lulus, no, kata, atai cili ni dia lawe, cinta gaya si dia, no, dia lawe cinta gaya si dia, saya ni ada, sebenarnya kau mau si meh dah, ajar mah gaya si dia, dah ni boh, no, jadi lulus ni, unai dulu. Kue si Thai luna resolution, no, kue Thai ay, pukul jessie le, no, kita jemah kue jessie le, biro, orang ni okan sahaja orang jepi Thai luna resolution le, yoga ni tapi puan ni okan jam biro, dah ada orang tawar, tapi ni mahal lah pula yoga luar ni tawar mana, dah ada tawar ni tawar ni cepat le, resolution dah liat le, tiada yang kopi yang biro Thai le, no, tadi ada dosen le kumiu bar le, no, tiada dosen le kumiu bar, no, tiada yang kopi cuma disini aje bar le, tawar ni tawar je. Terus mah, tiada yang kau pada kau kolejin dah biar jodoh apa lah me, dah tahun sih tahun je, no tiada yang kau mah kolejin dah balah le, dah tahun sih tahun je, dah sulit ni, dah tahun sih tahun je balah le, no sambil ni sih me, sambil kalau jaga dah sambil wejan no me, no dia dah, atau ni ada macam dia dah le, jaga dah sambil, no jaga dah sambil, dia dah lawan tim ni, ni dia dah, mungkin jaga dah balik dia, no, tu asin no, tu asli, tu asli mana tu balah, asli tu kau balah, tahu? Tadi, sana tu, sana tu balah. Dah tetau ngah lau je coba, dah tetau ngah lau je, no senyum ni sah naji no dunia, leh sah biji no dunia, no mana sah tu besar sah, no dalih ya lo, cakap je, wadah ni si dia ke bupa ni, cakap je ni lupa ni, wadah ni si dia ke bupa ni, cakap je, wadah ni semua bupa lah, wadah ni semua bupa lah, cakap je, no, macam dalih yang kaya sana, si yau me, mana TV TV me sah sah, kamera me sah sah, drama me sah sah, leh sah me bebe, coba bebe, no kecik kecil ni, no, he masa muncul ni di bawah me, dengan ni juga di bawah me, pilih sah. Dari macam ni, alam ni lekar ni, bahamai sushi ni bahamai, dan cuma besi ni bahamai, seni ni bahamai, tetamu ngah orang jadi bahamai, tetamu ngah orang jadi bahamai, dan cuma mupe cak, cuma mupe cak dah mula, cuma mupe cak, yang awak sini, yang awak sini tu mupe dia, masanya usul sini, dan lawa jodoh ke, dalam bila sini lawa bahamai, cuma mupe cak, mana faham mahu juli betul sama lah, dan seno apa yang orang tu ngah orang jadi macam juli macam, lihat ngah sekarang, cuma mupe cak, jangan lama tu, no mupe cak lupa. เรื่องอะไรเนี่ยนะลาลงเจ็บเจ็บไปเลยวิโรจน์เองดาลี่อ่ะวิฟารียาไหมวิฟารีวิฟารียาเราคลีรีดูที่นี่ชูซาร์เลยใช่เนี่ยดูเนี่ยยาไหมที่จุดหมายซาร์เราไม่เอาเนี่ยชูเลยแต่เบสเซนต์เนี่ยกาแฟกาแฟเวฟเฟอร์กาแฟยาดาวิฟารีต้องนอนเจ็บนะเลมอนต้องนอนเจ็บเลมอนต้องนอนเจ็บวิโรจน์เององดีองดียาดาต้องนอนเจ็บองดียาดาต้องนอนเจ็บโนยาดาต้องนอนเจ็บ เราสอบเป็นอุณหภูมิเป็นกุ้งหมกกุ้งยาดาต้องนอนเจ็บยันที่มีกุ้ยเราเห็นดาสอบเป็นยาดาต้องนอนเจ็บนั่นดียาดาลีชิโอเมเราเห็นดาอาลูจ่อเจ็ดต้องดูยันเลสอาลูจ่อแต่นั่นนะเนาะเลสอาลูจ่อประมาณสามโมงยาดาไอ้ยังไม่เด็ดที่มีกุ้ยชาโตกุ้งเราเจ็บชาโตกุ้งตามยูนิสาชาโตกุ้งเราเจ็บไปเลยชาโตกุ้งเราเจ็บเนาะชาโตกุ้งเราเจ็บยังไหม เจลี่คลีนิชเดียร์ที่มีลูกที่เลี้ยงสาวเลี้ยงเนี่ยซีจูต้องมาเลี้ยงมาสาวเลี้ยงเจลี่ชูปอลูกด้วยเนาะแต่ถ้าต้องจะมาตีตรงเจลี่ต้องจะต้องจะต้องก้อนเลี้ยงบาลามีเนาะแต่ก้อนเลี้ยงลีบบาเบาเหมือนเนาะสาวเลี้ยงสาวเหมือนหน้าเลี้ยงหน้าเหมือนสูบีเหมือนเนาะแล้วดาริอาเนาะตีตรงเจลี่ต้องจะเท่าเจตีตรงเจลี่ต้องจะเท่าเจนะเรื่องเสียงตีตรงเจลี่จะมาตีตรงเจลี่จะเท่าจะเท่าเจนะ แต่ที่อู่เนี่ยอาเป็นในบ้านเลยจะมาเรียนปั๊บเลยเนี่ยเชฟพี่บ่าวไลฟ์เซนิโอไว้จะได้ดูเรื่องวันลุยยาวเนาะสี่ดูเชฟปั๊บเลยเนี่ยเชฟพี่มาอารมณ์ต้องสบายเลยเต้นเลยพี่บ่าวชีเนี่ยเต้นเลยพี่บ่าวเนาะอุณหภูมิไลฟ์ผมเนี่ยอาเป็นเลยเราเห็นชัดเลยใช่เดือนนี้เต้นเลยพี่บ่าวอาเป็นบ่าว
အသေးလေးတွေပေးလို့လိုင်းပေါ်တက်ခဲ့ကြပါကွယ်နော်ဟိုဟိုဟိုဘုရင်တက်သူရွှေမသူလေးပြောတယ်အသေးလေးတွေပေးပြီးလိုင်းပေါ်တက်ခဲ့ကြပါနော်သူအရင်လူတန်းတွေလောက်ပဲဒါလေးကကြတော့ super rain super rain ဖြစ်ပါတယ် super rain နော် cheese အရသာကိုတိတိမိမိစားကြတော့သူများစားပါနော် cheese အရသာတိတိမိမိ insane plate quick နော်အဲ့ဒါကအားလုံးအထက်မှာတော့ရှစ်ထုတ်ပါမယ်9000ကျပ်ရှစ်ထုတ်ပါမယ်သားတော့ဦးနိုင်ဆိုတော့လွန်လွန်အကြီးဒီတစ်ထုပ်ကိုတူတူတကားကြီးရင်အဲ့ဒီတစ်ခါပဲစားထည့်တိုင်းရှစ်ထုပ်ကိုရှစ်ထုပ်စားတဲ့အထက်မှာဒီလောက်ထုပ်ကလေးအဲ့လောက်ထုပ်ကလေးပါနော်အရမ်းမိုက်လို့နော်ဒါရှစ်ထောင်ကျက်အော် sorry 9000ကျက်ရှစ်ထုပ်ပါမယ်9000ကျက်နော်ပြီးတော့မှဒါကထိုင်းကပိရေထောင်းမလားထောင်းမလားချက်မလားနော်သူကလိုပဲနေစားမလားထိုင်းကပိရေထိုင်းကုမ္ပဏီက direct သွင်းတာဖြစ်ပါတယ်2500ကျက်ပဲရှိတယ်ထိုင်းကပိနော်တို့ရှင်ဒါမွေးငါအနှစ်လဲပြုတ်လို့ရသလို green curry soup เนาะစက်သားငါပဇွန်ချက်တဲ့ခါမှာလဲအသုံးပြုလို့ရတယ်မွေးငါထိုင်းမွေးငါဖြစ်နေစားမဆိုနှစ်ယောက်စားလို့ရနှစ်ယောက်စားဖြစ်ပါတယ်ပြီးတော့မှဒါလေးကခုနကခွစ်တီကိုเนาะခွစ်တီကိုစားထုတ်ပါမယ်4500ကျက်ဝက်သားစံပြားဝက်သားရတာစံပြားခွစ်တီเนาะ4500ကျက်เนาะခွစ်တီကိုเนาะလုံးဝခွစ်တီကိုရတာအတိုင်းပေးဆွဲနေဒါ10တော့ပါ8000ကျက်เนาะဝက်သားရတာ10တော့ပါစံပြား8000ကျက်ဒီလိုရှင်ဝတ်သားရတာခိုင်းမိတ်စစ်စစ်နော်ဝတ်သားဝတ်အချိုရတာငွေသီးမုတ်လေးတော့ပါတယ်ထုတ်တိုင်းမှာအချိုစားပြီလည်းရတယ်အဆက်ဆိုငွေသီးမုတ်လေးထည့်လိုက်ရုံပဲ6000ကျပ်နော်နော်ဒါလေးရတယ်ဦးနိုင်တို့မျက်လုံးခိုင်းမျက်လုံးစစ်စစ်6000ကျပ်ဒါတော့အုံဒီရတာလေးတယ်ပေါ့ကွယ်ပြုတ်တယ်ဆိုတော့ဒါကဒီကိုပေးကြတဲ့အမှန်မျိုးပေါ့ဒါလေးကတော့ဖတ်ထိုင်းအများန်းအာလူကျော်အကြီးထက်တော့ဟုတ်ကဲ့ထည့်ပေးပါမယ်ဒါတော့ဖတ်ထိုင်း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 မှာနှစ်ယောက်စာကြောအကြောတော်လေးနဲ့နော်ဒီအနောက်ကဒီစံပြားကိုရင်းနေလေးဖြောမယ်ဒီအနှစ်ထုတ်ကလေးကိုစိတ်မယ်စိတ်ပြီးတော့မှဒီတဝက်နဲ့လူမယ်ကျန်တဲ့တဝက်ကိုအသားထည့်ခြင်းအသားနဲ့ထည့်မယ်မဟုတ်ရင်ကျောင်းနဲ့ကြော်မယ်ပဲမောက်တို့ပါတို့အဲဦးနိုင်တို့ဒီမှာကျက်သွုံမေးလေးတွေပါထည့်မယ်ဒါအချက်ချက်တရားတစ်ပါးဆိုဒီထဲမှာအတိုင်းထည့်ဒါအချက်ချက်လို့တရားတစ်ပါးစားခြင်းတော့ဒါဦးနိုင်တို့ဘန်ကောက်မှာဒီဖတ်ထိုင်းပုံစံတိုင်းစားမယ်ဆိုဒီတိုင်းလို့မဟုတ်ရင်တော့ကောက်ကိုရောသမမွေအကုန်လုံးကရောပြီးထည့်ကြော်လိုက်အဲ့ဒီလိုအလုပ်ဆိုတယ်ဆိုရင်လေတချို့ကလည်းစားရတာစီစားမထည့်ကြဘူးဦးနိုင်တို့ကအစားတောက်ကိုစီစားချက်နော်ဒါလေးကပဇွန်ပဇွန်အရသာခောက်ဆွဲအဆက်လေးပမာလေးပါမယ်နော်6000ကျက်ထုတ်အစိုက်ကြီးရယ်အစားနဲ့လို့ဆို2ရက်လောက်စားလို့ရမယ်အယောင်စင်းဒီတိုင်းပဲထွက်မယ်အဲ့လိုရဲရဲလေးနဲ့စားချက်သွဲခောက်ဆွဲအလုံးကြီးပဲဒုညက်ဤဆက်နော်ဒီလုံးက6000ကျက်ဖြစ်ပါတယ်နော်စီချက်နော်စီချက်စီချက်ပြီးလို့ရှင်ဒါစီချက်နောက်တစ်ခေါက်လာမယ်ဒါတော့ကနန်းငွေကောင်းစီချက်ကနန်းငွေကောင်းစီချက်ကနန်းငွေကောင်းစီချက်10တော့sorry 6ထုတ်ပါမယ်6000ကျက်နော်သူလည်းငွေကောင်းနဲ့မမွေလေးနဲ့ကနန်းရတာလေးဖြစ်ပါတယ်6000ကျက်ပြီးတော့လည်းစေးလာမယ်တော့တိုက်စေးတော့တိုက်စေးလိုချင်သူများတော့တိုက်စေးလိုချင်သူ6ဂိတ်လာမယ်6ဂိတ်เนาะ2ဘူးပါ6ဂိတ်2ဘူးပါ1000ကျက်6ဂိတ်ကို2ဘူးပါ1000ကျက်เนาะဒါမျိုးလေးတွေယူတာ6ဂိတ်ကို2ဘူးပါ6ဂိတ်တိုက်တဲ့သူများ6ဂိတ်ယူเนาะသူ့ရဲ့ flavor လေးတွေပါမယ်ဒါ6ဂိတ်เนาะဒီအရလေးယူမယ်ဆိုရင်ဒါ3ဘူးတောင်ပါတယ်ပြွင့်ပြမယ်เนาะဒါဥနဲ့တို့ပါရဲ့ချိန်မှာ promotion ကာလဖြစ်နေတာတန်းတန်းเนาะဒါလေးကို1000လေးနဲ့ပဲယူမယ်ဆိုရင်ဘယ်နှဘူးရှိသလဲအဲ့တော့ဒါတပူပဲတန်တော့နော်ချက်ချင်းလေးယူလိုက်တော့နေတိုင်းတိုက်ရမှာနော်လုံးဝ6ဂိတ်ကိုစားနေတရားမိသွေးရတာထိမိကွီဒီမှာတွေ့လားဒီ3ဘူးမှာတသဘောသွားရှာမယ်ဒီ3ဘူးမှာတသလက်ဆောင်တပူထည့်ပေးတာတွေ့လားအာမိုလီအာမိုလီတသတို့မယူမဆိုရင်ဒါတပူပဲတန်တယ်မြေမြေလေးဟိုင်းပြီးတော့မြေမြေလေးကွန်မန့်ရင်တက်လိုက်ပြီးပေးလိုက်တော့မယ်နော်ကွန်မန့်ရင်တက်လိုက်ပြီးပေးမယ်စီဗီမာလေးနော်နော်ဒါလေးကနောက်ပြီးလို့ရှိရင်ဒါလီလာမယ်ဒါလီဒါလီပရိသတ်များနော်ဒါလီမှာဒီမှာ fresh and clean ရှိမယ်1000ကျက်နှစ်ဘူးတွဲပါမယ် fresh and clean ရှိမယ်1000ကျက်နော်ဆိုလို့ရှိရင်ဒီဘက်ကစားရတာ fresh double meat 1000ကျက်ဆိုလို့ရှိရင်မိသေး1000ကျက်နော်အထက်မှာနှစ်ဘူးပါမယ်နော် 1000 ကျက်ဖြစ်ပါတယ်နောက်ပြီးတော့မှဒါကဘယ်နဲ့တော့ Samsung တိုင်း Samsung တိုင်းဖြစ်ပါတယ်မကွာချင်တာပြောမယ် Samsung တိုင်းအဲโอเคကိုလူအောင်ရေးအော်မမေဟာလေးရေးပြတာเนาะကျွန်တော်ဒီဘက်ကနေစာပြန်လို့မရသေးလို့ပါဒါဘယ်လောက်လဲဆမ်ဆိုတိုင်း1900ဟမ်1600ကျက်ဆမ်ဆိုတိုင်း1600ကျက်ဆမ်ဆိုတိုင်းဆမ်ဆိုတိုင်းတိုင်းနေတော့သူများသွားကျင်တာပြောတယ်ကျွန်တော် whitening ရှိမယ် fresh mint ရှိမယ်ဆမ်ဆိုတိုင်း deep clean ရှိမယ်ဆမ်ဆိုတိုင်းနောက်တော့ဂျပန်သွားတဲ့စီ3000လုံး9000ကျက်ဂျပန်သွားတဲ့စီတပူတွေ3000လုံး9000ကျက်เนาะဒါ white white ဂျပန်သွားတဲ့စီ9000ကျက်အားလေးရှိပါမယ်နောက်တော့ပါဇပင်ဖြန်းစည်းဟာအနည်းရောင်တစ်မျိုးပဲရှိတော့မယ်ဇပင်ဖြန်းစည်းเนาะတပူကို16000 16000ရောင်းမှ okay ပါဦး16000နဲ့ပြောပြီးတော့16000နဲ့တော့တောက်ချက်ပဲရောင်းပြီးเนาะဒါဇပင်ဖြန်းစည်းအမှဘောလေးပါမယ်ရှိတ်မယ်
เนาะอะเปียวถั่วกันนี่ตัมเบอรี่มาชิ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 เนี่ยเปลี่ยนมั้ยตะเกลือกูอ่ะสบินโหซูโลไอ้มาเนเนี่ยซูโลอัลเลอร์จีဖြစ်တာတို့ဥည်ပြားတွေရာရံတာတို့မျက်နှာကြီးရောင်လာတာတို့เนาะအရန်တော့လှကျင်တယ်အပြည့်သွားလို့ရှိရင်စပင်ဖြူကြည့်မကောင်းမတကယ်ချင်းနဲ့ gathering သွားမယ်ဒင်နာသွားမယ်ပါတီသွားမယ်စပင်ဖြူနေမโอเคဝတ်မယ်စားမယ်ရတယ်ကိုလုံးမတည်ပါဘူးဘလာဘလာလာเนาะစပင်ဒီ second phase เนาะ second phase ဖြစ်တဲ့အတွက်ကြောင့်မို့စပင်လှနေမှာလူကရှိုင်းလို့နေပုံမှာစိတ်လည်းတက်ကြွတယ်ကိုပြင်ထားတဲ့အရသာလည်းတရေပူတက်သွားတယ်เนาะအဲအဲ့တော့ဒီစပင်ဖြန်းစည်းလေးကိုစောင်းထားမယ်အိတ်ထဲကိုထည့်ထားမယ်အိတ်ထဲကိုထည့်ထားပြီးတဲ့ခါကျလို့ချင်းဥပမာတယ်လီကိုကောက်ပဲသွားတာဟိုတငယ်ချင်းတဲ့တွင်မှာငါစမင်းဖြူတာလေးပြတ်ဆိုတော့ကောက်ပါရှိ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 အဲအဲ့ဆိုရင်အထဲတီကိုလုံးဝအောင်အဲစံဘယ်လိုစပရေးဖြစ်တဲ့တကြောင်ပေါ့သူကအထဲတီကိုဖုံးစီတယ်ပြီးလို့ရှိရင်သူကစမင်းကိုတောက်နေတာလို့စီးကက်ကက်ကြီးဖြစ်နေတာလို့ဂျက်ကက်ကြီးဖြစ်နေတာလုံးဝမဖြစ်ဘူးခေါင်းမြန်ဆော်လိုက်မှပဲသူကပျောက်သွားမှာဖြစ်ပါတယ်ဒါကတော့ဂျပန်နိုင်ငံတင်သွင်းလာတဲ့ဟော့ဟဲဟော့ဟဲဟော့ဟဲမောလိုက်တာဂျပန်နိုင်ငံတင်သွင်းလာတဲ့စပင်ဖြန်းစီ1600ချက်ဖြစ်ပါတယ်အနက်ရောက်မဲ့ကျွန်တော်တို့မသိတဲ့သူများတက်ပြောချင်ပါတယ်လာတော့ကတော့အနက်လာတယ်အညိုလာတယ်အနက်ညိုလာတယ်ဒါဥဒါတမျိုးပဲကျွန်တော်တို့အဲ့တော့အနက်လေးအနက်လေးတိုက်ချင်သောသူများအနက်တိုက်သောသူများဝယ်ယူအားပေးနိုင်ပါတယ်ဟောကိုဖြိုးကြီးကအီမျိုးပါချိစားရတယ်ဗျာရမ်းဖြစ်နေကြဟဲ့လားဦးနဲ့အော်ပါရမ်းလာဖြစ်နေကြဟဲ့လားတာရရယ်နော်အဲ့တော့ဒါလေးကတော့1600တက်ဖြစ်ပါတယ်နော်ဒါဒီမှာဒီကောင်ရှော်မဲရှော်နေတယ်မဲပါရှော်မဲရှော်မဲတိုင်းရှော်မဲနော်ဒီမှာတိုင်းရှော်မဲတထုပ်က2500ကျက်เนาะထိုင်းနိုင်ငံမှာနာမည်ရရှော်မဲဖြစ်ပါတယ်ရှော်လိုက်တဲ့နဲ့မဲသွားတယ်ရှော်မဲရှော်မဲလို့ခေါ်တာเนาะသူတို့ကတော့ဥနိုင်ဥနိုင်ဦးဒီတက်ရည်ဒီစီလုံးဝမဖြစ်သေးဘူးเนาะအဲအဲ့တော့ဒါကကြောက်တာ sorry 2500ကျက်ဖြစ်ပါတယ်တထုပ်ကเนาะသုံးပြည့်တဲ့သူများအဲ့တော့ဒါလေးကတော့ပုံမှန်ဂျပန်ဂျပန်ကတင်သွင်းလာတဲ့ပုံမှန်ဇမင်ဆိုးတဲ့ style အတိုင်းပဲဆိုးရမယ် number 5နဲ့ number 6ရှိပါတယ်2000ကျက်ဖြစ်ပါတယ်ပုံမှန်ဆိုးတဲ့အတိုင်းပဲဆိုးမယ်ပုံမှန်ဆိုးတဲ့အတိုင်းပဲဆိုးမယ်အနက်ရောင်เนาะပုံမှန်ဆိုးတဲ့အတိုင်းပဲဆိုးမှာဖြစ်ပါတယ်2000ကျက်ဖြစ်ပါတယ်เนาะဒီမှာ color ကတော့4 5 6ရှိပါမယ်ပြီးလို့ရှိရင်ဒါကတော့ဟိုနဲ့တို့စင်မင်ဆိုးစေးเนาะစင်မင်နည်းလည်းတော့တိတ်တာတင်တယ်တော့ဟဲ့စင်မင်ဒီကောင်ကကျတော့ဇင်းတော့2000ကျက်အမြုပ်တိုက်ကြည့်လိုက်ကျက်အမြုပ်လေးတွေအမြုပ်လေးတွေလောက်ပြီးတော့ခေါင်းပေါ်တင်ထားပြီးတော့ massage လုပ်ပြီးနည်းနည်းလေးဟိုနှိပ်ဒီနှိပ်ဘာညာတာတကအဲ့လိုနှိပ်ပြီးလိုက်လို့ရှိရင်ဗာပဲပြောစင်မင်လေးကသူတို့ထားတဲ့ limit ပေါ့မင်းတော့ဇလာပေါ့ထားပြီးရဲ့မင်း20မိနစ်30လောက်ထားပြီးကိုစံသားပေါ်မူတည်တယ်စံသားတွေကလည်းတင်းတင်းတော့မတူဘူးအယောက်ဆွဲတာတင်းတော့မတူတော့တချို့20နဲ့ရတယ်တချို့ကမိနစ်30လောက်ထားရတယ်အဲ့လိုထားပြီးဒီလိုရှင်းစစ်ဆိုးရတာဖြစ်သွားပါလေလို့ကျေးဇူးများတင်ပါတယ်အဲ့တော့အမြဲတမ်းအမြဲတမ်းအားပေးနေတဲ့သူတွေအမြဲတမ်းအမြဲတမ်း like တွေ comment တွေလည်းဟမ်ဟောညနေကြလို့ရှိရင်ခုနိုင်အပျော်လေးလောက်ထားတယ်မဲလေးပေါ့နော်အဲ့ဒါလေးကိုကြီးညာပေးပါမယ်လို့နော်အဲ့မဲလေးမှာပေါက်တဲ့လူလည်းတွေ့တာပြီเนาะနောက်တော့ဘာလို့ပေါ့မလဲနောက်အပတ်ဒီအပတ်ဒီမှာလည်းအဲ့လိုမျိုးပေါ့အသုံးတင်မဲ့ပစ္စည်းလေးတွေပေါ့เนาะအဲ့ဒါလေးမဲဖောက်ပြီးပါဦးမယ်လို့အဲ့ဒါလေးမဲလေးတွေဝင်ဖြည့်ပေးကြပါတော့အားပေးကြတဲ့တူချင်းစီလည်းကျေးဇူးများဆေးပေးတဲ့တွေကျေးဇူးများတင်ပါတယ်တော့ဆုတောင်းမေတ္တာလည်းပို့သားပါတယ်တော့အစားစားတိုင်းအားတက်ပြီးပါပြီးတော့ဘေးရဲ့ location နဲ့အစားအသောက်များကိုရေးချေစားသောက်ပါစေ see you bye bye